မိရိတရားမပိုင်တဲ့တရားအစိုးမရတဲ့တရားလက္ခဏာ၃ပါးကိုမသိမသိတော့ကိုယ့်ကိုယ်ကိုမြဲတယ်လို့ထင်မှတ်တယ်အဲတည်တယ်လို့ထင်မှတ်တယ်ဒါကြောင့်မလို့အဲမမြဲတဲ့တရားကြီးဟာကိုမြဲတယ်လို့ထင်မှတ်နေတော့ကိုယ်ကျိုးနေကုန်ဒါကြောင့်မလို့ဘုရားရှင်ကိုတော်မြတ်ကြီးဟာဒီယုံနဲ့ဒီနံကိုမလိုချင်တော့ဘူးမလိုချင်တော့ဘယ်သွားလဲတဲ့ဘုရားကဟောထားခဲ့သင်္ကတတ်တတ်တယ်အသင်္ကတတ်တတ်နိဗ္ဗာန်မှာလည်းအတတ်ပဲဒီမှာလည်းဓာတ်ပဲဒီကသင်္ကတတ်တတ်ကဘာလဲတဲ့ယုံနံတို့ဤဖြစ်လက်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 ခဏဖြစ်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 ဖြစ်ပြည့်နေရတဲ့ယုံနံနိဗ္ဗာန်မှာလည်းအသင်္ကတတ်တတ်ဓာတ်ပဲနိဗ္ဗာန်မှာလည်းနိဗ္ဗာန်မှာအသင်္ကတတ်ဓာတ်ဆိုတော့မဖောက်မပြောင်းဘူးဓာတ်ပဲဓာတ်သဘောကြီးဒီမှာလည်းဓာတ်သဘောကြီးအဲ့ဒီတော့ဒီမှာဓာတ်သဘောကဘယ်လိုမြင်နေကြလဲနိဗ္ဗာန်မှာဓာတ်သဘောပဲလို့ဘုရားကဟောတယ်ဒီမှာလည်းဓာတ်သဘောပဲသဘောတရားကဒီမှာကသင်္ကတဓာတ်တယုံနာနေခဏဖြစ်ပြီးခဏသေးတယ်အိုရမယ်နာရမယ်သေးရမယ်ဘေးတွေဒုက္ခတွေဝတ်တွေဓာတ်တရားနိဗ္ဗာန်မှာအိုခြင်းနာခြင်းသေခြင်းကင်းတဲ့နေရာမဖြစ်မပျက်တဲ့အသင်္ကတဓာတ်အဲ့တော့လူတွေကမသိတော့နိဗ္ဗာန်တချို့ကတော့ဘာမှမရှိပဲဘူးမနေခြင်းပါဘူးမလိုခြင်းပါဘူးအဲအခုလူလောကကြီးတော့ဘယ်လိုဖြစ်နေရလဲဘိုင်စကုတ်ကလည်းကြည့်ရတယ်ဗျစိန်လက်ကောက်ကြည့်ဒီဝေရတယ်ဗျစိန်နကကြည့်ဒီဝေရတယ်ဒကာကြီးကြီးတကာကြီးကြီးဒကာကြီးတွေကြတော့အဲလက်ပနာကြီးတွေ900တန်း800တန်း1000တန်းကိုဝေရတယ်အဲဘန်ကောက်လုံးကြီးကြီးတွေဝေရတယ်အဲတိုက်အင်းကြီးတွေတခါတည်းသကလတိုက်အင်းကြီးကြီးတွေဝေရတယ်ခေါင်းပေါင်းကြီးတွေပေါင်းရတယ်ရှမ်းပေါင်းမီးကြီးတွေဝေရတယ်အဲနိဗ္ဗာန်မှာတော့ဘာမှမရှိဘဲမဝေရဘူးနိဗ္ဗာန်မှာတော့ဝက်သားလည်းမစားဘူးကျက်သားလည်းမစားငါသက်လောက်လည်းမစားအဲ့တော့မလို့ခြင်းတော့ဒီမှာဝေဒနာဝေဒနာမှမသိတော့ဒုက္ခသစ္စာကြီးမှာအာရအကြောင်းတရားအကြောင်းမလို့အပယ်လေးပါးကိုရက်ခြင်းမှာကိုမသိမသိစိတ်တွေမှမသိအဲ့တော့ဖယားကဟောထားတယ်ဒီအာရအကြောင်းတရားအကြောင်းမလို့အဲဘယ်လိုဟောထားလဲတဲ့ဆရာတော်ကြီးတွေဟောတန်ကြားလာပါဥပဇင်းကတော့အာရပြီပြီတတိကြီးအဲ့ဒီမှာအာရကိုတခါတည်းကန့်ညစ်ပြီးတော့ဝေဒနာဝေဒနာမှမသိပဲဟုတ်ဒါကြောင့်မလို့ဒီယုံနဲ့ဒီနံဖြစ်လာတော့အရှိကမြတ်စွာဘုရားကိုတော်မြတ်ကြီးတွေရှင်ပြည့်စေကဗုဒ္ဓတွေယဟန္တာတွေဟာဘယ်သွားကြသလဲတဲ့ဒီယုံနဲ့ဒီနံကိုဘေးဒီဒုက္ခတွေဝတ်တွေကိုမလိုချင်တော့ဘူးဒီယုံနဲ့ဒီနံဖြစ်နေရင်ဝတ်ဘေးဒုက္ခကြီးကိုတွေ့သွားပြီတွေ့သွားလို့ဒီယုံနဲ့ဒီနံကိုမလိုချင်ဘူးမတာတွဲဘူးမနှက်သက်ဘူးဒီယုံနဲ့ဒီနံဖြစ်ရင်ဒုက္ခသစ္စာကြီးအမှန်မြင်နေပြီဘေးတွေလည်းတွေ့နေပြီဒုက္ခတွေလည်းမြင်နေပြီဝတ်တွေလည်းမြင်နေပြီဒါကြောင့်မို့ဒီယုံနဲ့ဒီနာမလိုချင်တော့ဘူးမလိုချင်တော့ဘယ်သွားလဲတဲ့အသင်္ကတဓာတ်ရောက်အသင်္ကတဓာတ်ဆိုတာမဖောက်မပြန်အိုခြင်းနာခြင်းသေခြင်းကင်းတဲ့နေရာဓာတ်ပဲဆိုရလဲနိဗ္ဗာန်ကလည်းနိဗ္ဗာန်ဓာတ်ဆိုတာမဖြစ်မပျက်တဲ့ဓာတ်မဖောက်မပြန်တဲ့ဓာတ်ဒီကဖောက်ပြန်နေတဲ့ဓာတ်ဒီမှာဖောက်ပြန်နေတဲ့ဓာတ်ကဘာလဲတဲ့အိုရမယ်နာရမယ်သေရမယ်ဟိုကဓာတ်ကဘာဓာတ်လဲတဲ့အိုခြင်းနာခြင်းသေခြင်းကင်းတဲ့ဓာတ်ဒါသဘောကိုပြောပြတာသဘောကိုနာကြပြဉ္ညာကိုပြောမှာပရမပေါ့အဲ့တော့ပုံကိုယ်တွေအခုတော့မသိကြဘူးမလိုချင်ဘူးဘယ်အားမလိုချင်မလဲတဲ့လောကကြီးကနေပြီးတော့ဒီမှာဝေဒနာဝေဒနာမှမသိဘူးဒုက္ခဝေဒနာတွေခံစားရတယ်ဝေဒနာဝေဒနာမှမသိပဲကိုမသိတော့ဒုက္ခသစ္စာမမြင်ဘူးမမြင်တော့လူချမ်းသာနတ်ချမ်းသာဒါကိုလိုချင်လိုချင်တော့လူချမ်းသာနတ်ချမ်းသာရပြန်တော့လေတဲ့အိုခြင်းနာခြင်းသေခြင်းဘေးဒီဒုက္ခတွေဝတ်တွေလွတ်သလားတဲ့မလို့ပွားတာဟဲ့ဘေးဒီဒုက္ခတွေဝတ်တွေဒါတိခံရတော့တာဒါကြောင့်မလို့ဘုရားရှင်ကိုတော်မြတ်ကြီးကဘယ်လိုဟောတာလဲတဲ့ဒီယုံနဲ့ဒီနာဖြစ်လာရင်ဘေးဒီတဲ့ဒုက္ခဒီဝတ်တည်တဲ့ဘုရားဒီလိုဟောအဲဘေးဒုက္ခဝတ်တဲ့အဲဒီယုံနဲ့ဒီနာဖြစ်လာရင်အဲ့တော့ဘေးဒီဒုက္ခဒီဝတ်တည်ပေါ့ဘယ်လိုဘေးဒုက္ခဝတ်လဲတဲ့အိုရမယ်နာရမယ်သေရမယ်ဒီယုံနဲ့ဒီနာဖြစ်လာရင်အိုရမယ်နာရမယ်သေရမယ်ဒီယုံနဲ့ဒီနာဖြစ်လာလို့ရှင်ဝေဒနာခံစားမယ်ခံစားရမယ်ဒုက္ခဝေဒနာလည်းခံစားရမယ်ဒုက္ခဝေဒနာလည်းခံစားရမယ်မမြင်မြင်မတည်းလည်းမနေရဘူးမြင်ရမယ်မသိခြင်းမတည်းလည်းမနေရဘူးသိရမယ်အဲမကြားခြင်းမတည်းလည်းမနေရဘူးကြားရမယ်မနာမြင်မတည်းလည်းမနေရဘူးနားရမယ်ကောင်းတာလေးလည်းနားရမယ်ဆိုးတာလေးလည်းနားရမယ်ကောင်းတာလေးလည်းမြင်ရမယ်မကောင်းတာလည်းမြင်ရမယ်ကောင်းတာလေးကြားရမယ်မကောင်းတာလေးလည်းကြားမယ်ဒါတည်းကဝေဒနာဒီပေါ့ဘေးဒီဒုက္ခဒီဝတ်ဒီပေါ့လျာနဲ့ရတာနဲ့စားလိုက်တဲ့အချိန်ခါလဲကောင်းတာလေးစားရတယ်မကောင်းတာလည်းစားရဟောဘေးဒီဒုက္ခတွေဝတ်ကိုနဲ့အတွေ့နဲ့ထိမှန်လိုက်တဲ့အခါသာယာတော့အတွေ့လေးကိုတွေ့လိုက်တော့သာယာနှစ်သက်တဲ့ဒုက္ခဝေဒနာမသာယာတော့ဓာတ်ကြီးလေးပါဖောက်ပြန်တော့ဒုက္ခဝေဒနာအဲအတွေ့နဲ့ကိုတဲ့ထိမှန်လိုက်တဲ့အချိန်ကကောင်းတာနဲ့မကောင်းတာနဲ့ပဲခံစားနေရတာ
မနှောတဲ့ဓမ္မနဲ့ပေါက်ဆုံးလိုက်တာလည်းကောင်းတာလည်းမကောင်းတာလည်းခံစားရတာဒီယုံနဲ့ဒီနံဖြစ်လာရင်လည်းငိုရအောင်မယ်ပူရအောင်မယ်အိပ်ရအောင်မယ်ယိုရအောင်မယ်ပေါက်ရအောင်ဒီယုံနဲ့ဒီနံဖြစ်လာအဲ့တော့ဒုက္ခသစ္စာကြီးမှမသိတော့ဘေးတွေဝတ်တွေဒုက္ခတွေမသိတော့ဒီယုံနဲ့ဒီနံပြန်တော့ခြင်းဒါကြောင့်ဘုရားကဟောတာလေဒီယုံနဲ့ဒီနံဖြစ်လာလို့ရှိရဲ့နဲ့ဘယ်လိုဟောတာလဲဖြစ်သောသဘောကိုတော့ဘေးလိုထင်မဖြစ်သောသဘောကိုတော့ဘေးအေးမြင်ဒီယုံနဲ့ဒီနံဘုရားဖြစ်နေရင်ဘေးတဲ့မဖြစ်ရင်ဘေးအေးတဲ့ဘေးအေးပြီအရိယသူတော်ကောင်းများဒီယုံနဲ့ဒီနံမဖြစ်တော့ဘူးဆိုတာကျိန်းနေပြီးတော့ဘေးအေးပြီဆိုတာသိဝိလုပ္ပီဆိုတာလည်းသိတယ်ဒုက္ခကင်းပြီသုခဖြစ်ပြီဆိုတာလည်းသိအဲ့တော့ဒီယုံနဲ့ဒီနံမဖြစ်ချင်ဘူးအဲ့တော့ဖြစ်သောသဘောကိုတော့ဘေးလိုထင်မဖြစ်သောသဘောကိုတော့ဘေးအေးမြင်ဒီယုံနဲ့ဒီနာအေးပြီဆိုရသေးတယ်ဒီယုံနဲ့ဒီနာမဖြစ်တော့ဘူးဆိုရင်မြင်သောသဘောကိုတော့ဘေးလိုထင်မမြင်သောသဘောကိုတော့ဘေးအေးမြင်အဲဒီယုံနဲ့ဒီနာဖြစ်နေရင်မြင်ရမယ်ဒီယုံနဲ့ဒီနာမဖြစ်တော့ဘူးဆိုရင်ဘေးအေးပြီမဖြစ်တော့ဘူးဆိုမမြင်ရတော့ဘူးမမြင်ရတော့ဘူးဆိုရင်ဖြစ်ဒုက္ခသုခလွတ်သွားပြီအဲဒါကြောင့်မလို့ကြားသောသဘောကိုတော့ဘေးလိုထင်မကြားသောသဘောကိုတော့ဘေးအေးမြင်နာသောသဘောကိုတော့ဘေးလိုထင်မနှမ်းသောသဘောကိုတော့ဘေးအေးမြင်စာနေသောသဘောကိုတော့ဘေးလိုထင်မစားသောသဘောကိုတော့ဘေးအေးမြင်ထိနေသောသဘောကိုတော့ဘေးလိုထင်မထိသောသဘောကိုတော့ဘေးအေးမြင်သိနေသောသဘောကိုတော့ဘေးလိုထင်မသိသောသဘောကိုတော့ဘေးအေးမြင်ယိုသောသဘောကိုတော့ဘေးလိုထင်မယိုသောသဘောကိုတော့ဘေးအေးမြင်ပေါက်နေသောသဘောကိုတော့ဘေးလိုထင်မပေါက်သောသဘောကိုတော့ဘေးအေးမြင်အဲဦးသောသဘောကိုတော့ဘေးလိုထင်မဦးသောသဘောကိုတော့ဘေးအေးမြင်နာသောသဘောကိုတော့ဘေးလိုထင်မနာသောသဘောကိုတော့ဘေးအေးမြင်သေသောသဘောကိုတော့ဘေးလိုထင်မသေသောသဘောကိုတော့ဘေးအေးမြင်ငိုသောသဘောကိုတော့ဘေးလိုထင်မငိုသောသဘောကိုတော့ဘေးအေးမြင်ပူလောင်သောသဘောကိုတော့ဘေးလိုထင်မပူလောင်သောသဘောကိုတော့ဘေးအေးမြင်ကန့်ညီသောသဘောကိုတော့ဘေးလိုထင်မကန့်ညီသောသဘောကိုတော့ဘေးအေးမြင်အိတ်ညီသောသဘောကိုတော့ဘေးလိုထင်မအိတ်သောသဘောကိုတော့ဘေးအေးမြင်အဲ့တော့ဒီယုံနဲ့ဒီနံဖြစ်လာပြီဆိုလို့ရှိရင်ငိုကြရလေအောင်မယ်ပူလောင်ညာရလေအောင်မယ်အိတ်ရလေအောင်မယ်ယိုရလေအောင်မယ်ပေါက်ရလေအောင်မယ်မြင်ရလေအောင်မယ်ကောင်းတာလေးလည်းမြင်ရမယ်ဆိုးတာလည်းမြင်ရမယ်ကောင်းတာလေးလည်းကြားရမယ်ဆိုးတာလည်းကြားရမယ်ကောင်းတာလည်းနားရမယ်ဆိုးတာလည်းနားရမယ်အဲကောင်းတာလေးလဲစားရမယ်ဆိုးတာလေးလဲစားရမယ်ကောင်းတာလဲထိရမယ်မကောင်းတာလဲထိရလေအောင်မယ်ကောင်းတာလဲသိရမယ်မကောင်းတာလဲသိရမယ်ဒီယုံနဲ့ဒီနံဖြစ်လာပြီဆိုရင်အိုဘေးကြီးနဲ့လဲတွေ့ရမယ်နာဘေးကြီးနဲ့လဲတွေ့ရမယ်သေဘေးကြီးနဲ့လဲတွေ့ရမယ်ငိုကျွေးတဲ့ဘေးကြီးတွေနဲ့တွေ့ရအောင်ဒါကြောင့်ဘုရားရှင်ကိုတော်မြတ်ကြီးဒီယုံနဲ့ဒီနံမလိုချင်တော့ဘူးတခါတည်းကိုလော့အောင်ယုံသွားတော့တာဒါကြောင့်မလို့ဖြစ်သောသဘောကိုတော့ဒုက္ခထင်မဖြစ်သောသဘောကိုတော့ဒုက္ခမြင်မြင်နေသောသဘောကိုတော့ဒုက္ခထင်မမြင်သောသဘောကိုတော့ဒုက္ခမြင်ကြားနေသောသဘောကိုတော့ဒုက္ခထင်မကြားသောသဘောကိုတော့ဒုက္ခမြင်နာသောသဘောကိုတော့ဒုက္ခထင်မနှမ်းသောသဘောကိုတော့ဒုက္ခမြင်စားနေသောသဘောကိုတော့ဒုက္ခထင်မစားသောသဘောကိုတော့ဒုက္ခမြင်ထိနေသောသဘောကိုတော့ဒုက္ခထင်မထိသောသဘောကိုတော့ဒုက္ခမြင်သိနေသောသဘောကိုတော့ဒုက္ခထင်မသိသောသဘောကိုတော့ဒုက္ခမြင်ယိုသောသဘောကိုတော့ဒုက္ခထင်မယိုသောသဘောကိုတော့ဒုက္ခမြင်ပေါက်နေသောသဘောကိုတော့ဒုက္ခထင်မပေါက်သောသဘောကိုတော့ဒုက္ခမြင်အိုသောသဘောကိုတော့ဒုက္ခထင်မအိုသောသဘောကိုတော့ဒုက္ခမြင်နာသောသဘောကိုတော့ဒုက္ခထင်မနာသောသဘောကိုတော့ဒုက္ခမြင်သေသောသဘောကိုတော့ဒုက္ခထင်မသေသောသဘောကိုတော့ဒုက္ခမြင်ငိုကြွေသောသဘောကိုတော့ဒုက္ခထင်မငိုကြွေသောသဘောကိုတော့ဒုက္ခမြင်ပူလောင်သောသဘောကိုတော့ဒုက္ခထင်မပူလောင်သောသဘောကိုတော့ဒုက္ခမြင်ကန့်ညီသောသဘောကိုတော့ဒုက္ခထင်မကန့်ညီသောသဘောကိုတော့ဒုက္ခမြင်အဲဒီယုံနဲ့ဒီနာဖြစ်လာပြီဆိုလို့ရှိရင်ပူလောင်ကြရလိမ့်မယ်ငိုကြွေကြရလိမ့်ဦးမယ်သမီးကိစ္စလည်းပူလောင်ရမယ်စားကိစ္စလည်းပူလောင်ရမယ်ရွှေမြုပ်ကိစ္စလည်းပူလောင်ရလိမ့်မယ်ဒီယုံနဲ့ဒီနာမဖြစ်ဘူးဆိုရင်သမိကိစ္စရဲ့သာကိစ္စရဲ့ခေမွန်တဲ့ကိစ္စရဲ့
ပစ္စည်းကိစ္စရဲ့အိုဘေးကြီးရဲ့နာဘေးကြီးရဲ့သေဘေးကြီးရဲ့လွတ်လိမ့်မယ်ဗျာဒုက္ခကြီးလွတ်လိမ့်အခုတော့ဒီရောက်နေဒီနာပြန်လို့ညင်ကြအဲဒါတော့ဒုက္ခကြီးဒီဘေးကြီးဒုက္ခကြီးတွေ့ရဒါကြောင့်မလို့ဖြစ်သောသဘောကိုတော့ဝိတ္တွင်ထင်မဖြစ်သောသဘောကိုတော့ဝိကင်းမြင်ဒီရောက်နေဒီနာဖြစ်လာရင်ဝတ်ဖဲဘယ်ဝတ်တွေရမလဲတဲ့အဲမမြင်ရင်မိတဲ့မြင်ရလိမ့်မယ်ဝတ်တွေတွေ့ပြီအဲဒုက္ခနဲ့ဒုက္ခခံစားရပြန်ပြီဒါတရားဝိတ္တိပေါ့အဲ့တော့ဖြစ်သောသဘောကိုတော့ဝိတ္တွင်ထင်မဖြစ်သောသဘောကိုတော့ဝိကဲမြင်ကြားနေသောသဘောကိုတော့ဝိတ္တွင်ထင်မကြားသောသဘောကိုတော့ဝိကဲမြင်နာသောသဘောကိုတော့ဝိတ္တွင်ထင်မနာသောသဘောကိုတော့ဝိကဲမြင်စားသောသဘောကိုတော့ဝိတ္တွင်ထင်မစားသောသဘောကိုတော့ဝိကဲမြင်ထိနေသောသဘောကိုတော့ဝိတ္တွင်ထင်မထိသောသဘောကိုတော့ဝိကဲမြင်သိနေသောသဘောကိုတော့ဝတ်တွင်ထင်မသေးသောသဘောကိုတော့ဝတ်ကဲမြံယိုသောသဘောကိုတော့ဝတ်တွင်ထင်မယိုသောသဘောကိုတော့ဝတ်ကဲမြံပေါက်နေသောသဘောကိုတော့ဝတ်တွင်ထင်မပေါက်သောသဘောကိုတော့ဝတ်ကဲမြံအဲအိုးသောသဘောကိုတော့ဝတ်တွင်ထင်မအိုးသောသဘောကိုတော့ဝတ်ကဲမြံနာသောသဘောကိုတော့ဝတ်တွင်ထင်မနာသောသဘောကိုတော့ဝတ်ကဲမြံသေးသောသဘောကိုတော့ဝတ်တွင်ထင်မသေးသောသဘောကိုတော့ဝတ်ကဲမြံငိုကြွေးသောသဘောကိုတော့ဝက်တွင်ထင်မငိုကြွေးသောသဘောကိုတော့ဝက်ကဲမြောင်ပူလောင်သောသဘောကိုတော့ဝက်တွင်ထင်မပူလောင်သောသဘောကိုတော့ဝက်ကဲမြောင်ကန့်ညီသောသဘောကိုတော့ဝက်တွင်ထင်မကန့်ညီသောသဘောကိုတော့ဝက်ကဲမြောင်အဲ့ဒီတော့တရားဓမ္မများတည်ယုံတဲ့ဒီနောင်ဖြစ်လာပြီဆိုရင်အတိတ်ကအကြောင်းတရားဒါနကုသိုလ်ကံသီလကုသိုလ်ကံအကြောင်းတရားကြောင့်လူချမ်းသာလူချင်းပြန်တော့ဘာကိုရတယ်လဲပေဒီပဲဒုက္ခတွေဝတ်တွေပဲဒါပဲအိုခြင်းတရားနာခြင်းတရားသိခြင်းတရားဒီဒုက္ခပဲရတာပဲအဲမသိကြတော့ပျော်လိုက်ကြတာပိုင်စပုတ်တီးနဲ့ပျော်လောကကြီးတွေခင်မွန်သေးမာတွေနဲ့ပျော်ခင်မွန်သေးယောက်ျားတွေနဲ့ပျော်ပွားရမယ်လမ်းကြောင်းလည်းမသိဘူးပွားရမှာကဘယ်လဲတဲ့ရက်ပြီးအပေလေးပါဆင်းရမယ်အကုန်လုံးလူသေးလို့လူမဖြစ်တဲ့မဖြစ်ဘူးဘာကြောင့်လဲတဲ့လူယုံနာမှမသိပဲဒုက္ခသစ္စာကြီးသစ္စာ၄ပါးမှမမြင်ပဲသစ္စာ၄ပါးကိုမမြင်တော့ပွားရလမ်းကြောင်းဒုက္ခမမြင်တော့မကြောက်ဘူးအဲမကြောက်ဘဲကြောက်တော့မလဲအဲပုရုဇေများဟာယင်ဘက်ကိုဓမြောင်ကြီးနဲ့တိတ်လိုက်လို့ဒါကြောင့်ဘုရားကလည်းဟောထားတယ်ဝင်တွင်ကန်းတယ်အဲပုရုဇေများဝင်တွင်ကန်းတယ်ကိုသွားရမယ်လမ်းကြောင်းကိုမသိဘူးကိုသွားရမယ်လမ်းကြောင်းကိုမသိတော့ဓမြောင်ကြီးနဲ့လာပြီးတော့ဝင်းဝင်းကန်းနေတဲ့ပုဂ္ဂိုလ်ဓမြောင်ကြီးနဲ့ယင်ဗတ်တေးလိုက်တေးလိုက်တော့ဓမြောင်မမြင်တော့မကြောက်ပါဘူးဘယ်ကြောက်မလဲနောက်ကြမှာဓမြောင်ကယင်ဗတ်ထဲဝင်သွားမှအဲ့တော့မှဓမြောင်နာပြီးတော့တခါတည်းသိရမှကြောက်အဲပုရုသင်များဓမြောင်မှမမြင်ပဲအဲ့တော့တရားဓမ္မများလည်းပဲအခုဝင်းဝင်းကန်းနေတဲ့ပုဂ္ဂိုလ်ဟာဓမြောင်မမြင်တယ်လို့ကြောက်မှလည်းမဟုတ်ဘူးမသိတော့မကြောက်ဘူးဒါကြောင့်မလို့ဘုရားရှင်ကိုရောမြတ်ကြီးကလည်းသစ္စာ၄ပါးရှိတယ်နဲ့ကသိပင်ဆိုင်ပွားထိုး၄ပါးလေသိရင်ပယ်နိုင်တယ်မသိရင်ဘယ်တော့မှမပယ်နိုင်ဘူးအဲ့တော့မျက်စိပေါက်ကစိတ်တခဏလေးနဲ့အသင်းတစ်ခုပေါ်မှာဒုက္ခသစ္စာကြီးအပယ်၄ပါးကြမဲ့စိတ်တွေဟာဖြင့်ຢာကစိတ်ဒေါသစိတ်မောဟစိတ်ဒီစိတ်တွေငါတော့အပယ်၄ပါးခွေးရဲ့ဝက်ကဲရေတဲ့ကပိတ်တာတွေငရဲရဲ့ခမ်းရတော့မဲ့စိတ်တခဏလေးနဲ့မျက်စိတမိတ်လျှက်တပြက်လက်တတွက်ကလေးနဲ့စိတ်တခဏလေးနဲ့ငါဒီစိတ်နဲ့သေးရလို့ရှိရင်ဖြင့်ဒုက္ခသစ္စာကြီးငါရတော့မှာပါလားလို့ဘေးဒုက္ခဝတ်တည်မြင်လို့ရှိရင်ကြောက်ကြပါဒီစိတ်တွေကိုမသိဘူးမရှိတဲ့စိတ်တွေသိပြီးတော့ဘယ်သွားလို့ဘယ်လာရမှမသိဘူးပြောနေတော့ဒါပဲလောကကြီးမှာကိုကိုကိုအထင်ကြီးပြီးတော့တခါတည်းပြောတော့တာပဲသေရင်ဘယ်သွားမယ်များထင်ကြဘွားရောအပေလေးပါကိုရက်ဆင်းတာလူသေးလို့လည်းလူမဖြစ်ဘူးမဲဘာကြောင့်မဖြစ်လဲလူသေးလို့လူဖြစ်တာသာရှိလူဖြစ်တဲ့တစားလူမဖြစ်တဲ့တစားလူသေးရင်လူဖြစ်တယ်ဆိုတာဘယ်လိုလူလဲအဲလူသေးရင်လူဖြစ်တာကအဲနောက်ကြမှာလူသေးလို့လူဖြစ်တဲ့ပုဂ္ဂိုလ်ဟောမယ်အဲဒါတရားတော်မှာများအခုတော့ပုဂ္ဂိုလ်တွေဟာတရား6ပောက်ကအာယုံ6ပါအဆင်းပေါ်မှာအတန်ပေါ်မှာအနံပေါ်မှာအနံပေါ်မှာရတာပေါ်မှာအတွေ့ပေါ်မှာဓမ္မပေါ်မှာဒီတကား6ပောက်ကအာယုံ6ပါးဟာဖြင့်တလဆတ်ကြီးခံစားနေတဲ့ပုဂ္ဂိုလ်ဘယ်ကလာပြီးအပယ်လွတ်မှာဘယ်တော့မှမလွတ်ဘူးသေရင်ဒီစိတ်နဲ့ပဲသေဒီစိတ်နဲ့သေတော့အပယ်လေးပါရက်ဆင်းသွားတာပဲခွေးတို့ဝက်တို့နွားတို့ကြက်တို့ဘဲတို့တလိပ်ဆန်နေဖြစ်ကုန်အဲရေတွေကငါတို့အဲ့ဒါတွေကဘလူတွေများအောင်မိကြနာယုတ်တယ်
့အဲအကုသို့ကာဏီကြောင့်မလို့သူတို့အပေလေးပါလောဘစိတ်နဲ့ချုပ်လို့ရေတဲ့ငါဖြစ်ရလောဘစိတ်နဲ့ချုပ်လို့ပိတ္တာကြီးတွေဖြစ်ရလောဘစိတ်နဲ့ချုပ်လို့ဝေမန္တိကပိတ္တာကြီးတွေဖြစ်ရအဲဒီစိတ်တွေကိုမသိဘူးအဲအဲ့တော့တရားဓမ္မများအကြောင်းကြောင့်အကျိုးဆိုတာအဲ့တော့အဲဒီနောက်ပိတ်ဆုံးသာသနာမှီတဲ့အချိန်ခါမှာအဲလောဘကိုမကြည့်ကြနဲ့တော့လောဘကိုသိမ့်ကြတော့ဘယ်လောဘတွေသိမ့်ရမလဲမျက်စိကလည်းຢາກາသိမျက်စိကလည်းဒေါသသိမျက်စိကလည်းမောဟသိအဲ့ဒီစိတ်တွေအဲ့ဒီစိတ်တွေအဘယ်သွားမသိအဲအစင်းတစ်ခုပေါ်လာရင်ຢາກາဖြစ်သွားတဲ့စိတ်ဒေါသဖြစ်သွားတဲ့စိတ်မောဟဖြစ်သွားတဲ့စိတ်အတန်တစ်ခုပေါ်လာရင်အတန်ဤရုပ်ပေါ်မှာຢາກາဖြစ်တဲ့စိတ်သောတာဖြစ်တဲ့စိတ်မောဟဖြစ်တဲ့စိတ်အနန္တခုပေါ်လာရင်အနာယုတ်ပေါ်မှာຢာကဖြစ်တဲ့စိတ်သောတာဖြစ်တဲ့စိတ်မောဟဖြစ်တဲ့စိတ်လျာနဲ့ယတာနဲ့စားလိုက်တဲ့ချိန်ခါယတာဤယုတ်ပေါ်မှာຢာကဖြစ်တဲ့စိတ်သောတာဖြစ်တဲ့စိတ်မောဟဖြစ်တဲ့စိတ်အတွေ့နဲ့ကိုယ်နဲ့ဒီမှန်လိုက်တဲ့ခါအတွေ့ယုတ်ပေါ်မှာຢာကဖြစ်တဲ့စိတ်သောတာဖြစ်တဲ့စိတ်မောဟဖြစ်တဲ့စိတ်မနောနဲ့ဓမ္မနဲ့ပေါင်းစုံလိုက်တဲ့ချိန်ခါဓမ္မဤရုပ်ပေါ်မှာຢာကဖြစ်တဲ့စိတ်ဒေါသဖြစ်တဲ့စိတ်မောဟဖြစ်တဲ့စိတ်အဲ့ဒါတွေပါလေတဲ့အကုသို့စိတ်တွေအဲ့ဒါတွေအပယ်သွားမှာဒီစိတ်တွေကိုသိကြမယ်ဆိုလို့ရှိရင်အသိရှိကြမယ်ဆိုရင်သိကြမှာပေါ့အခုတော့အသိမရှိဘူးလောကကြီးပျော်ပါပြီးနေလိုက်တဲ့ဥစ္စာဘာရီတာတွယ်နှစ်သက်နေတယ်လို့ဆိုရင်သမီးကိုနှစ်တွက်တယ်သားလေးကိုနှစ်တွက်တယ်ခင်မွန်သည်မကိုနှစ်တက်နှစ်သက်တယ်ခင်မွန်သည်မယောက်ျားကိုခင်မွန်သည်မကလည်းခင်မွန်သည်ယောက်ျားကိုနှစ်သက်တယ်အဲနှစ်သက်နေပြီဆိုလို့ရှိရင်သေဂာနိစေစေဒကမာကြီးတွေကခင်မွန်သည်တာတွယ်နေပြီဆိုခင်မွန်သည်ကိုဝေမန္တိကပိတ္တာကြီးတွေဖြစ်ပြီးတော့စော့ဒကာကြီးတွေကလည်းခင်မွန်သည်မအတွယ်နေပြီဆိုယုံမှလည်းမသိနာမှလည်းမသိဘူးဝေရဏဝေရဏမှလည်းမသိဘူးမသိလို့ရှိလို့ရှိရင်သေဂာနိစေစေကြတော့အဲစိတ်တွေကိုအဲတကမာကြီးကိုတခါတည်းကိုကန့်ညှိလို့တကမာကြီးငါသေးလို့ရှိရင်တကမာကြီးကတော့ဘယ်လိုနေရမလဲလို့စိတ်ကလေးဒီစိတ်တွေဖြစ်ပြီးဆိုရင်သေလို့ရှိရင်ဝေမာတိကပိတ္တာကြီးဖြစ်ပြီးတခါတည်းစောက်သမီးလေးတွေ့ရင်သမီးစောက်သားတွေ့သားစောက်ပစ္စည်းတွေတွေ့ရင်ပစ္စည်းကိုဝေမာတိကပိတ္တာကြီးဖြစ်ပြီးစောက်အဲစောက်အကုန်စောက်ဒါကြောင့်လူသေးလို့လူမဖြစ်ဘူးလို့ပြောတာအဲအဲ့တော့လုံးကြပါလို့ဥပဇင်ကတိုက်တွန်းကပါတဲ့တောင်ကြီးကတရားဓမ္မတွေအဲကုနာဆရာတော်ကြီးကနေပြီးတော့နေတိုင်းနေတိုင်းကိုအပင်မခံပြီးတော့တရားပြသပါမယ်ဆိုပြီးတော့တခါတည်းကိုကြီးညာတယ်အဲ့ဒီတော့ဥပဇင်းကလည်းတိုက်တွန်းပါတယ်လုံးကြပါလို့မလုတ်ဖဲနဲ့နေတဲ့ပုံကိုယ်လေးကျတော့သမီးဆောင်တဲ့ပုံကိုယ်ရှိတယ်သားဆောင်တဲ့ပုံကိုယ်ရှိတယ်ခင်မွန်သည်မကိုဆောင်တဲ့ပုံကိုယ်ရှိတယ်ခင်မွန်သည်ယောက်ျားကိုဆောင်တဲ့ပုံကိုယ်ရှိတယ်ပစ္စည်းတွေစွဲပြီးတော့ငါပစ္စည်းတွေပစ္စည်းတွေပစ္စည်းနဲ့ပိုင်လည်းမပိုင်မင်းတို့ကိုပစ္စည်းဆိုပြီးတော့တခါတည်းဆိုသေတော့ဘလူပါလဲသိမ့်တရားရှိတော့လဲသိမ့်ကပါသလားဘာအပစ္စည်းတွေစောင်းမရှိတဲ့ဟာကြီးတွေစောင်းပါရောအဲကြံတဲ့ပစ္စည်းလေးကတော့တက္ကမကြီးကကြံရင်တက္ကမကြီးကနောက်အိမ်အောင်ပြုတ်ပြီးစားရောတက္ကမကြီးကပိတ်တာကြီးဖြစ်စောင်းတက္ကမကြီးကလည်းပဲတခါတည်းကိုပစ္စည်းဆွဲပြတော့စောင်းအဲတက္ကမကြီးကတခါတည်းနောက်အိမ်အောင်ပြုတ်ပြီးတခါတည်းစားရောဘယ်မှာပါလို့အဲ့ဒါကိုဒုက္ခသစ္စာကြီးမှမသိဘူးမသိတော့တခါတည်းကိုဆွဲလိုက်ကြတာအဲဘွားရောဒါကြောင့်လူသေးလို့လူမဖြစ်ဘူးအဲ့ဒီပုံကူမျိုးတာလူသေးလို့လူမဖြစ်ဘူးဘာကြောင့်လဲတဲ့အနုယုံနာမမသိပဲဖြစ်တာပြက်တာလည်းမသိဘူးသဘာဝတရားတွေလည်းမသိဘူးကိုကိုကိုအထင်ကြီးပြီးတော့တခါတည်းနေလိုက်တဲ့ဥစ္စာလောဘမှန်ဒေါသမှန်မောဟမှန်ငါကဘာကောင်ပဲငါကညာကောင်ပဲဆိုပြီးလောဘဒေါသမောဟဆိုတော့အကုန်လုံးတလောကလုံးယုံနာကြီးဘလူကဘာကောင်ညာကောင်ဆိုတဲ့ဥစ္စာပြည့်ညတ်တယ်ဘာကောင်မှမဟုတ်ဘူးအတုပတရားကြီးဘလူကပိုက်ဆံရှိတယ်ဘလူကဗိုလ်မှုကြီးပဲဘလူကဘာကြီးပဲဆိုတာယုံနာကြီးပဲသိရမယ်အတုပတရားကြီးယုံနဲ့နာကြီးပဲပါဝါလုံနေဖို့မလိုဘူးဂုံရှိဖို့မလိုဘူးအတုပတရားမရဏတရားကြီးပဲဒါရီရအဲ့ဒါတွေကြောင့်မလို့ငါကဘာကောင်ကြီးပဲငါကဘာရကောင်ကြီးပဲဆိုပြီးအပယ်လေးပါရက်ပြီးတခါတည်းမိုးချောခိုင်းတာဒုက္ခဖြစ်တာအဲ့ဒီတော့ယုံနာကြီးပဲဗျအကုန်လုံးအဲ့ဒီတော့အရိယသူတော်ကောင်းများကတော့ဘာလဲတဲ့ယုံနာသိသွားတော့ဘာမှခရုမဆိုင်တော့ဘာမှကိလေသာလည်းမရှိတော့ဘာကြောင့်လဲတဲ့ဟင်းယုံနာမယ်သူလည်းယုံနာကိုလည်းယုံနာမယ်ယုတ်ဤသဘောနာဤသဘောအတုပဤသဘောလက္ခဏာ၃ပါးပဲဖခင်ကဟောထားတော့လက္ခဏာ၃ပါးပဲရှိတယ်အဲ့ဒီတော့ဘာမှခယူမဆိုင်တော့ဘူးဒီဟာဒီပစ္စည်းတွေလည်းခယူမဆိုင်တော့ဘူးသားတွေလည်းခယူမဆိုင်တော့ဘူးသမီးတွေလည်းခယူမဆိုင်တော့ဘူးဒါလည်းခယူအဲတမာတိရှိမှဗျတမာတိမရှိလို့ရှိရခက်သေးတယ်ဦးစင်ဟာအတိတ်ကကျင့်နေဗျခုနဟိုတကာကြီးပြောတယ်လို့ပေါ့လေအတိတ်ကဦးစင်ကတင်မဲ့အဲတော်တော်ဆိုးခဲ့တယ်ဗျတော်တော်ဆိုးရတော့ဆိုးရတာတော့မပြောနဲ့လေဆိုးရတာဒီပြောနေကြားရှိမယ်ဓမြဗျအတိတ်ကတော့ဦးစင်ကဓမြအနန္တိုက်
ဲ့တော့တရားနှလုံးသံဝေကကြီးဖြစ်ပြီးတော့ဒကာကြီးဒကာညဒကာမညပြောအောင်ပါပေါ့အဲသံဝေကဖြစ်ပြီးတော့တရားကျင့်လိုက်တဲ့အချိန်ကသမာဓိကလည်းကောင်းလာတယ်စိတ်ကလေးကဖြည့်ရတဲ့ကြည်စားအဲစိတ်ကလေးကဒီစိတ်ကလေးကသမာဓိကဥဆောင်ပြီးလုပ်နေရဘယ်လိုစိတ်ကလေးဖြည့်လာလဲဆိုဒီမှာသမာဓိယူနေတာတော့မလုပ်ဘူးအတိတ်ကလာတုန်းကအဲဓမြဆိုတော့လျှို့ဖွဲ့ပြီးတော့ဆောက်လူမျိုးတွေပါဒီစီထည့်ရတာပေါ့ဗျာအဲ၆လုံးမျိုးတွေပါလေကို၆လုံးမျိုးလေးကိုသိမ့်ပြီးတခါတည်းစီထဲပြီးတခါတည်းရန်ရန်တော့မကောင်းလားကောင်းလားလို့ဒါတွေကိုကြိတ်နေရကြိတ်ပြီးတော့အဲဓမြတိုက်တဲ့ခါရန်တော့လည်းကောင်းမှ၆လုံးမျိုးကလည်းကောင်းမှဗျအဲဒါတွေကတရားကထိုင်နေတယ်တရားထိုင်နေတော့အဲ့ဒီစိတ်ကြရတယ်ဗျထိုင်နေရင်ထိုင်နေရင်လည်းစိတ်ကလေးကဘယ်လိုဖြစ်နေလဲဟာ၆လုံးမျိုးစီထဲနေပါလားဗျအဲအဲ့ဒီတော့မှဗျာသိလို့ရှင်သွားရကိုချိုးနေရခုနတုန်းကဟိုတန်းအော်တိုင်မင်းကြီးဆိုတာလားပြောတာတပည့်တော်တော့ဗျာတဲ့တရားထိုင်လို့ရှိရဲ့နဲ့အဲတပည့်တော်တော့တောလေတဲ့ဥစ္စာတွေအရက်တောက်တာတွေတော့အဲကိုချိုးနေရောဘာကြောင့်လဲပွားရောလေးပဲတောက်ပြီးမိုးကြောခိုင်းရောသေးရင်လူမဖြစ်ဘူးဘာကြောင့်လဲတဲ့ဟင်းမဟုတ်တာတွေသွားပြီးတွေးတာအတိတ်တွေသွားတွေးတယ်ဖြစ်တဲ့ရုပ်ပြက်သွားတဲ့ရုပ်ဟာနောက်ထပ်အတိတ်တစ်ခါမဖြစ်ဘူးတဲ့နောက်ထပ်မတွေးလိုက်နဲ့တွေးရင်ဥပါဒါဖြစ်သွားပြီတဲ့ဘုရားဟောတာတဲ့အတိတ်ကိုတွေးရင်တုံလုံးမယ်တဲ့မရောက်သေးသောအနာဂတ်စိတ်ကိုမျှော်လိုက်ရင်ပြန့်လွင့်မယ်တဲ့ပြစ္ဆုတ်ပံပေါ်လာတဲ့ယုံနာကိုသိတယ်အဲဒီလိုဘုရားဟောအဲဒီတော့မဟုတ်ဘူးအတိတ်ကိုသွားတွေးတော့စိတ်ကအတိတ်စိတ်ကြတော့အတိတ်ပြန်ရောဗျာမရှိတာကြီးကိုသွားပြီးတွေးရတဲ့ပြက်သွားတဲ့ယုံနောက်ထပ်အသက်တဖာမဖြစ်ဘူးတဲ့ဘုရားကဟောတယ်အသက်တဖာမဖြစ်တဲ့ယုံနာကိုသွားပြီးတော့စိတ်ကြလိုက်တော့အဲ့ခန္ဓာ၅ပါးဖြစ်တယ်အဲမရှိတဲ့ခန္ဓာ၅ပါးကြီးဥပါဒံတရားတွေဖြစ်ရောအဲဒါကြောင့်မလို့အာသမာဓိဟာဖြင့်အတိတ်ကလာဥပဇင်ထိုင်တယ်ဟိုအတိတ်ကဥပဇင်ကနှစ်အိမ်ရှိတယ်အဲနှောကုန်းမှာကရင်တော့မှာအတိတ်ကလာတော့ကကရင်မတယောက်ဥပဇင်ကလည်းအတိတ်ကလာတော့ကဒီမှာအနလောဘကြီးတယ်ဗျဒါနဲ့ဖြင့်ကမှအကြောင်းတရားပေါ်လာလို့ပါဟောဇာတိဖြစ်ပုံတွေကိုပြောမလို့တရားဓမ္မများအတိတ်ကလာတော့ကဥပဇင်ကလည်းသူများတဲ့လောဘကြီးတယ်အဲလောဘကြီးတာကတော့ဗာလဲသူများကဓမ္မတယောက်ဥပဇင်ကဓမ္မ၄ယောက်တော့ဓမ္မ၄ယောက်၂ယောက်စီကွာနှစ်ယောက်သေးတော့အခုနှစ်ယောက်ကြံနှစ်ယောက်ကြံတယ်အခုတော့သီလရှင်တွေဖြစ်ကုန်ပါပြီအဲနှစ်ယောက်ကြံတယ်နှစ်ယောက်ကြံတော့တယောက်ကကေရမတယောက်ကရှမ်းမအဲယူတာအဲ့တော့အတိတ်ကလာတော့ကရှမ်းမကတော့ဘယ်မှာနေလဲတကမာရော့မှာနေကေရမကဘာလဲတော့ဥပဇင်းကနှောကောင်းကကေရင်တွေကများကေရင်တွေကများတော့အဲ့ကေရင်တော့မှာအဲ့တော့ဥပဇင်းကကေရမကဘယ်မှာနေလဲတော့စော်ကုန်းဆိုတဲ့ရွာနေအဲရှမ်းမကဘယ်မှာကမာရော့မှာနေနေတော့အဲ့တော့တရားစင်မဥပဇင်းကထိုင်တာကနှောကုန်းမှာထိုင်တရားထိုင်ထိုင်ရင်အဲ့ဒီမှာစိတ်ကကြအဲကြလိုက်တဲ့အချိန်ခါမှာထိုင်ရင်ထိုင်ရင်ထိုင်ရင်နဲ့ဟာပဲတခါတည်းကိုတော်ကြကြတဲ့စိတ်ကမာရွတ်ရောက်ပေါ်လာကမာရွတ်စိတ်ရောက်သွားတကမတမာတိကလည်းကောင်းလာတာကိုတမာတိကောင်စိတ်ကလေးဖြစ်ပုံနေတာကိုအဲဘယ်လိုဖြစ်လာလဲဆိုတော့ရှူရင်းရှူရင်းနဲ့တမာတိဖြစ်လာဒကမစိတ်ကလေးဖြစ်လိုက်လို့ချင်းဒကမရှိရပေါ်လာဟာဒီဒကမပေါ်လာပြန်မလားဆိုတမာတိပြန်ယူရပြန်လားဒီကမှာပြင်းပြင်းရှူပြီးတော့တခါတည်းလာပြန်ပြီးဒီဒကမဟာဆိုပြီးပြန်ပြီးရှူရတယ်။အော်အတိတ်စိတ်ကြ။ဒကမရှိရောက်။ဒကမစိတ်ဖြစ်သွားတော့ကမာရော့ရောက်သွားတော့ဒကမပေါ်လာတာ။ရှမ်းမပေါ်လာတာ။ရှမ်းမပေါ်လာဟာမဟုတ်တာကြီးမရှိတာကြီးငါပွားပြီးသိနေပြန်ပြီးဆိုတခါတည်းအာနာပါနာတခါပြန်ပြီးပြင်းပြင်းရှူပြန်။ဆက်ပြက်သွားပြန်။နောက်တခါပြန်ပြီးရှူအဲရှူရင်းရှူရင်းရှူရင်းသမာဓိယူရင်းယူရင်းနဲ့တခါကရင်တော့ရောက်သွားတယ်။ကရင်တော့စိတ်ရောက်သွားတယ်ကရင်မပေါ်လာပြန်။ဟာလောက်ပြန်ပြီးတခါတည်းကိုထတ်ရှူပါပြန်။နောက်ကြတော့မြီးလေးကတယောက်ရှိအဲမြီးတယောက်ရှိတော့တခါလေမြီးလေးကငငယ်လေးတွေကမွေထားတော့မြီးလေးတယောက်ရှိမြီးလေးတယောက်ရှိတော့အဲ့မြီးလေးကမြီးလေးကိုသိချစ်တယ်အတိတ်ကသိချစ်တယ်တခါလေရှုံးနေရှုံးနေတဲ့စိတ်ကလေးကမြီးစိတ်ကြောင့်မြီးလေးကကကကပေါ်လာလာပြန်ပြီဒီကောဆိုပြီးတခါပြန်ရှုပါအဲဒါကြောင့်မလို့ဥပဒေအတိတ်ကဖြစ်တဲ့စိတ်တွေဟာကိုအဲ့ဒီစိတ်တွေနဲ့ချုပ်ရလို့ရှိရင်မြီးလေးစိတ်ကြလိုက်လို့ရှိရင်မြီးဆောင်ရတော့မယ်ပိတ်တာကြီးဖြစ်တော့မယ်ဒကမဆွဲလို့ရှင်ဒကမပေါ်လာပြီဒကမကိုအဲငါဒကမရဲလို့သွားပြီးတော့မရှိတာကြီးကိုပြညာအာယူပြုတ်လိုက်ရင်ဒကမဝေမာတိကပိတ်တာကြီးဖြစ်ပြီးစောင့်အဲဒါကြောင့်မလို့ခုနတုန်းကတိုင်မင်းကြီးဆိုတဲ့ဒကာကြီးတတိပေးတာပါလေသမာဓိလုံအောင်ရအောင်လုံနိုင်ရင်လုံမလုံလို့ရှင်တော့ကိုချိုးနေပြီဘာကြောင့်လဲစိတ်တည်ဖြစ်တာပြောတာနော်အဲ့တော့အတိတ်စိတ်တည်ဒါကြောင့်မလို့ဒီလိုသိနေတဲ့ပုဂ္ဂိုလ်မှန်သမျှကတော့လူသေးလို့လူမဖြစ်ဘူးလူသေးလို့လူဖြစ်တာဘယ်လိုပုံကုန်မျိုးလူသေးလို့လူဖြစ်မလဲတဲ့သီလသမာဓိပညာပြည့်စုံတဲ့ပုံကုန်မှာလူသေးရင်လူဖြစ်တယ်။ဘာကြောင့်လဲတဲ့လူသေးလူဖြစ်တာပေါ့သူကဘယ်လိုကြောင့်လူသေးလူဖြစ်မလဲတဲ့သီလလည်းလုံတယ်သမာဓိလည်းတည်တယ်ပညာလည်းပြည့်စုံသီလကဘယ်သီလတဲ့အဓိသီလအဓိအိန္ဒြိယသံဝရသီလစိတ်ကလေးကဘာလဲတဲ့သမာဓိတည်ကြည်မှုယုံနာပေါ်မှာတည်ကြည်နေတဲ့စိတ်ကလေးတည်ကြည်နေတာအဲ့ဒါသမာဓိ
အဋ္ဌိစိတ်ကြပညာကဘာလဲတဲ့ယုံနာတို့ဤကာလ၃ပါးလွတ်မြောက်သွားတဲ့ဝိမု ക്തി စိတ်တန်ရောစဉ်၃ပါးလွတ်မြောက်နေတဲ့စိတ်ကိုသိနေတာအစွန်းတန်ရောစဉ်၃ပါးအစွန်းကိုလွတ်နေတာကာလ၃ပါးလွတ်မြောက်တဲ့စိတ်ကိုသိနေတာအဲ့ဒါဘယ်စုံအဲ့ဒီအစွန်းကိုသိနေတဲ့ဥစ္စာဘာလဲတဲ့ပညာပဲအဲ့ဒီတော့အဋ္ဌိသီလအဋ္ဌိစိတ်တအဋ္ဌိပညာဩသက်သက်ခါ၃ရက်အဲ့ဒီလိုပုံကူမျိုးသေလို့ရှိရင်လူသေးလူဖြစ်တယ်ဂုဏမျိုးဂုဏကဒကာဒကမတွေအတိတ်ကလကပြောလိုက်တဲ့ဥစ္စာဒကာ6ပောက်ကအာယုံ6ပါးမျက်စိကလည်းယာကဒေါသမောဟနာကလည်းအတန်ကိုယာကဒေါသမောဟအနံ့ပေါ်မှာယာကဒေါသမောဟယသာဤရုပ်ပေါ်မှာယာကဒေါသမောဟအတွေ့ရုပ်ပေါ်မှာယာကဒေါသမောဟဓမ္မရုပ်ပေါ်မှာလည်းယာကဒေါသမောဟအဲ့ဒါကလူသေးလို့လူမဖြစ်ဘူးဘာဖြစ်တယ်လဲတဲ့အပေလေးပါစင်ပြီးကွေးတို့ဝက်တို့နွားတို့ကြက်တို့ဘဲတို့ရေတဲ့ငါတို့ငရဲတို့အဲ့ဒါဖြစ်တာအပေလေးပါအဲ့ဒါလူသေးလို့လူမဖြစ်တဲ့တရားစိတ်လူသေးလို့လူဖြစ်တဲ့စိတ်လူသေးရင်လူဖြစ်တဲ့တရားကဘယ်တရားလဲတဲ့သီလသမာဓိပညာဘယ်သီလလဲတဲ့ရိုးရိုးတန်းတန်းရှိခိုးပြီးတော့မနေ့၅ပါးညာ၅ပါးကိုခိုးနေတဲ့သီလမျိုးမဟုတ်ဘူးလုံပြီးသားသီလအဋ္ဌိသီလအဋ္ဌိစိတ်တအဋ္ဌိပညာဘယ်လိုလုံပြီးသားသီလလဲတဲ့ဝိပဿနာတရားကျင့်ညာအထုတ်တဲ့ယောဂီပုဂ္ဂိုလ်မျိုးမှသာလျှင်အထူးတလဲလှုပ်ထိန်ပြီးတော့တခါတည်းအဲဩဃာသာဩဃာသာဩဃာသာဆိုပြီးတော့ဆိုပြီးတော့ဩဃာသာဆိုနေတုန်းလေးတယ်အဲ့ဒီစိတ်ကလေးညင်တယ်နောက်ပြီးတော့လုံလို့လာမလုံပါဘူးလုံနေဆိုတာကမဟာသောတာပန်ကြီးများမှလုံတာအဋ္ဌိသီလအဋ္ဌိစိတ်အဋ္ဌိပညာဘယ်လိုအဋ္ဌိသီလအဋ္ဌိစိတ်အဋ္ဌိပညာလဲတဲ့အထူးတလဲလှုပ်ထိန်ပြီးတော့နေရတဲ့သီလမျိုးမဟုတ်ဘူးလုံပြီးသားသီလကာလ၃ပါးလဲအထူးတလဲပဲနေရတာမဟုတ်ဘူးတန်ရောစဉ်၃ပါးလဲအထူးတလဲပဲရတယ်မဟုတ်ဘူးပယ်ပြီးသားဖြစ်နေတယ်အထူးတလဲလှုပ်ပြီးတော့အတ္တနဲ့ပဲနေရတဲ့တရားမျိုးမဟုတ်ဘူးဝိစာညာအဲ့ဒီတော့လူသေးလို့လူဖြစ်တာကဘယ်လိုပုံကိုလဲဝိပဿနာညာဝိပဿနာစိတ်ရတဲ့ပုံကိုဟာဘယ်လိုပုံကိုမျိုးလဲတဲ့အဲဘယ်လိုပုံပုံမျိုးရတယ်လဲတဲ့လက္ခဏာ၃ပါးတဘာဘာကိုတီးပြီးတော့နာလက္ခဏာတီးတီးရုပ်လက္ခဏာတီးတီးအတုပလက္ခဏာတီးတီးတီးနေတဲ့ပုံပုံမျိုးဆိုရင်တဘာဘာကိုအေကောဓမောတခုတီးတဲ့ဖြစ်နေတဲ့ပုံပုံဆိုရင်ဟောသမာဓိတီးတယ်သီလလည်းလုံးတယ်ပညာလည်းပြည့်စုံတယ်ဘယ်လိုသမာဓိတီးမယ်ပညာဖြစ်မလဲအဲ့ဒီတော့ဝိပဿနာနာဝိပဿနာညာဝိပဿနာစိတ်ယောဂီပုံပုံသည်အဲသမထဝိပဿနာတရားကျင့်ညာအထုတ်တဲ့ယောဂီပုဂ္ဂိုလ်ဒီကနဦးစိတ်ကလေးဟာအတိတ်ကအမြဲတမ်းထားတယ်တကား6ပေါက်အာယုံ6ပေါက်ကိုနှုတ်တရားထိုင်တာကိုထိုင်နေတော့အာနာပါနသတိဖြစ်ဖြစ်သမထကတော့40ရှိတယ်ကြိုက်တာလောက်ကြတော့ကြိုက်တာလောက်ကြတော့အာနာပါနယူတဲ့ပုဂ္ဂိုလ်ကအာနာပါနသတိယူလိုက်တယ်ယူလိုက်ပြီးတော်တရားကြတော့အောက်ကအမှန်နဲ့ကိုယ်နဲ့တွေ့လိုက်တဲ့အချိန်ခါဖတ်တာဝေဒနာဖြစ်ဖြစ်လာတဲ့အချိန်ခါကြတော့ဘာကိုရှုလဲတဲ့အတိတ်ကလာတုန်းကဒါကြောင့်မို့တရားဆိုတာလည်းမတူဘူးအခုလာတဲ့လာရောက်တဲ့တရားဓမ္မတွေအသာချင်းလည်းမတူဘူးရုပ်ချင်းလည်းမတူဘူးအသားချင်းလည်းမတူဘူးအဲအသားချင်းလည်းမတူဘူးအဝါချင်းလည်းမတူဘူးသဘာဝကလည်းမျိုးစီအဲ့တော့တရားကြကြတော့တူသလားတဲ့နာမ်လက္ခဏာမြင်တဲ့ပုဂ္ဂိုလ်ရုပ်လက္ခဏာမြင်တဲ့ပုဂ္ဂိုလ်အတုပလက္ခဏာမြင်တဲ့ပုဂ္ဂိုလ်လက္ခဏာတဘာဝခန္ဓာ၅ပါးကိုမြင်တဲ့ပုဂ္ဂိုလ်အဲဒီတော့အနိစ္စဝိဇ္ဇာညာရပြီအနိစ္စတလုံးနဲ့မြင်တဲ့ပုဂ္ဂိုလ်ဒုက္ခဝိဇ္ဇာညာရတဲ့ပုဂ္ဂိုလ်သူသဘောဆိုတဲ့အနတ္တဝိဇ္ဇာညာရတဲ့ပုဂ္ဂိုလ်သောတာပန်တိမားကြီးပဲသောတာပန်ညာအဲဒီတော့အနိစ္စဆိုလို့ရှိရင်ဖြစ်တာပြက်တာဖြစ်တာပြက်တာယုံနာကဖြစ်တာပြက်တာဖြစ်တာပြက်တာအနိစ္စတလုံးနဲ့မြင်တလောကတော့အနိစ္စကြီးအဲဘဏ္ဍဘဝဝိပဿနာဖြစ်သွားဒုက္ခဆိုလို့ရှင်ခန္ဓာကိုယ်တွေကဒုက္ခဝိဇ္ဇာဉာဏ်တလုံးနဲ့ရလာပြီတဲ့ဒုက္ခဝိဇ္ဇာဉာဏ်တလုံးနဲ့ရလာလို့ရှိရင်တလောကလုံးဒုက္ခကြီးဖြစ်ကုန်တာတဲ့ဒါသဘာတေးသွားပြီလေအစိုးမရဘူးသူသဘောပါလားလို့ဒီလိုသိလိုက်လို့ရှိရင်အနတ္တမြင်ဘူးကသူသဘောကြီးပဲအဲ့တော့တလောကလုံးသူသဘောကြီးဖြစ်ကုန်တာတလောကလုံးဒုက္ခကြီးဖြစ်ကုန်တာတလောကလုံးအနတ္တကြီးဖြစ်ကုန်တာအဲ့ဒီကနေ့ဖို့မှာအဲ့လူသေးလို့လူဖြစ်တဲ့စိတ်ကိုပြောပြအနိစ္စဝိဇ္ဇာညာဒုက္ခဝိဇ္ဇာညာအနတ္တဝိဇ္ဇာညာဝိဇ္ဇာညာရတဲ့ပုဂ္ဂိုလ်ဝိပဿနာညာဝိပဿနာစိတ်ရထားတဲ့ပုဂ္ဂိုလ်သ
တမာရီယူလိုက်လို့အာနာပါနတတိကိုယူလိုက်တဲ့အချိန်ခါမှာဘုရားကအနိစ္စဒုက္ခအနတ္တအနိစ္စဒုက္ခအနတ္တဆိုတော့ရှုလိုက်တဲ့အချိန်ခါမှာဘာရှုလဲအစ္ဆတသဏ္ဍာန်တွန်းလိုက်တဲ့သဘောကန်လိုက်တဲ့သဘောသိသိပြီးတော့သိစိတ်ကလေးဟာနာနဲ့ယုံနဲ့တထတိဖြစ်ပြီးတထတိပြတ်တော့အော်ဘုရားဟောတာအနိစ္စခဏဖြစ်ခဏပြတ်အနိစ္စသဘောတရားပါလားအနိစ္စကိုရှုအနိစ္စသဘောဖြစ်တာပြတ်တာဖြစ်တာပြတ်တာကိုရှုဖြစ်တာပြတ်တာရှုဖြစ်တာရဲ့ပြတ်တာရဲ့ဖြစ်တာရဲ့ပြတ်တာရဲ့ဒါကိုရှုကြာကြာထိုင်မှမြလာတော့အောက်ကအမှားနဲ့ကိုယ်နဲ့တွေ့တဲ့အခါဖတ်တာဝေဒနာဖြစ်ဝေဒနာဖြစ်လာတဲ့အချိန်ခါအတိတ်ကသိကြတဲ့တင်းနဲ့တောင်းနဲ့ထုံနဲ့ကျင်းနဲ့အောင်းနဲ့ပူတဲ့အေးတဲ့လှုပ်တဲ့ရွာတဲ့ဆင်းရဲတဲ့ချမ်းသာတဲ့ဒါသွားသိသိတယ်မဟုတ်ဘူးဖြစ်တာနဲ့ပြတ်တာနဲ့ဒါကိုသိပါတင်းနာပေါ်လာတဲ့တင်းနာလေးသိလိုက်တယ်တင်းနာပြတ်သွားတာလည်းသိလိုက်တောင်းနာပေါ်လာတဲ့တောင်းနာလေးသိလိုက်တယ်တောင်းနာပြတ်သွားတာလည်းသိထုံနာပေါ်တဲ့ထုံနာလေးသိလိုက်တယ်ထုံနာပြတ်သွားတာသိကျင်နာပေါ်ကျင်နာသိကျင်နာပြတ်သွားတာသိကြိုက်တာပေါ်ကြိုက်တာသိကြိုက်တာပြတ်သွားတာသိဓာကြီးလေးပါဖြစ်လေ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 အဲ့ဒါဖြစ်တာပြတ်တာရှုတော့ဩဓာကြီးလေးပါပေါ်ကဘယ်လိုမြင်လာလဲဩဖြစ်လေပြတ်လေအနိစ္စပါလက္ခဏာပါလားခဏဖြစ်ပြီခဏပြတ်တာအနိစ္စသဘောတရားပါလားလို့သဘောလေးမြင်သွားပြီအနိစ္စလက္ခဏာဝိစာညာရဓာကြီးလေးပါပေါ်ကဓာကြီးလေးပါပေါ်ကမြင်လိုက်တဲ့တပြိုင်တည်းအနိစ္စဝိစာညာတလုံးနဲ့ရလိုက်တဲ့အစ္စတမဟာဘုတ်ဓာကြီးလေးပါဘောကနေပြီးတော့အနိစ္စဝိစာညာတလုံးနဲ့ရလိုက်တဲ့တပြိုင်တည်းတည်းဗိဓာအာယုံကအာယုံ၆နဲ့တက်ခတ်လိုက်တဲ့အချိန်ခါမြင်လိုက်တဲ့ဥစ္စာခဏဖြစ်ပြီးခဏပြတ်တဲ့သဘောတရားလေးအနိစ္စမြင်တာအနိစ္စမြင်အဲ့တော့အစ္စတသဏ္ဍာန်ကမဟာဘုတ်ဓာကြီးလေးပါဘောကအနိစ္စခဏဖြစ်ခဏပြတ်တဲ့သဘောတရားတွေကိုသိသွားတော့အော်ဘုရားဟောတာတက်မှန်ပါလားအနိစ္စဆိုတာခဏဖြစ်ပြီးခဏပြတ်တာအနိစ္စသဘောတရားလေးပါလားလို့ဒီလိုသိသွားတော့ဗိဓာအာယုံကအာယုံ၆နဲ့တက်ခတ်လိုက်တဲ့အချိန်ခါကျတော့အသင်းတစ်ခုပေါ်လာလဲမြင်ပြီးပြတ်တဲ့သဘောဒါလည်းအနိစ္စပါလားအသံတစ်ခုပေါ်လာလဲအော်အသံလေးခဏဖြစ်ပြီးတော့ခဏပြတ်တဲ့သဘောပါလားအနတ်ကလည်းခဏဖြစ်ပြီးခဏပြတ်တဲ့သဘောတရားအတိအမြဲတမ်းတကား၆ပေါ့အတိအမြဲတမ်းရှိတယ်လျာနဲ့ယတာနဲ့စားလိုက်တဲ့အချိန်ကခဏဖြစ်ပြီးခဏပြတ်တဲ့သဘောပါလားကိုယ်နဲ့အတွင်းနဲ့တိမှန်လိုက်တဲ့အချိန်ကခဏဖြစ်ခဏပြတ်ပါလားမနောနဲ့ဓမ္မနဲ့ပေါင်းစုံလိုက်တဲ့အချိန်ကခဏဖြစ်ခဏပြတ်ပါလားယူတာလဲခဏဖြစ်ခဏပြတ်ပောက်တာလဲခဏဖြစ်ခဏပြတ်လှမ်းလိုက်တာလေးလဲခဏဖြစ်ခဏပြတ်ထိုင်တာလေးလဲခဏဖြစ်ခဏပြတ်အိပ်လိုက်တာလေးလဲခဏဖြစ်ခဏပြတ်အိုးဖြစ်လိုက်ပြတ်လိုက်အနိစ္စတလုံးအနိစ္စတလုံးနဲ့ဝိစာညာရတယ်ဒီဘောကဓာကြီးလေးပါဘောကအနိစ္စဝိစာညာတလုံးနဲ့ရလိုက်တာဖြစ်တာပြတ်တာကနေပြီးတော့ဖြစ်တာပြတ်တာမသိဘူးမြင်လိုက်တဲ့ဓာကြီးလေးပါဘောလဲအနိစ္စအဲအနိစ္စဖြစ်ပြီးပြတ်တယ်လို့အနိစ္စပဲဒါပဲသိအနိစ္စအဲ့ဒီလိုဓာတ်ကြီးလေးပါဘောကတင်းနေတောင်းနေထုံနေကျင်းနေအောင်းနေပူတယ်အေးတယ်လှုပ်တယ်ရွတယ်ဆိုလဲစိတ်သိချောက်ပေါ့အနိစ္စအနိစ္စတင်းလာတဲ့အနိစ္စတောင်းလာတဲ့အနိစ္စထုံလာတဲ့အနိစ္စအောင်းလာတဲ့အနိစ္စပူလာတဲ့အနိစ္စကြက်ထားတဲ့အနိစ္စချွေးရကြလာတဲ့အနိစ္စလှုပ်ထားတဲ့အနိစ္စအနိစ္စကြီးပဲအဲတလောကလုံးမျက်စိနဲ့မြင်လိုက်ပြန်တယ်အစင်တစ်ခုပေါ်လဲအော်ဒါလည်းအနိစ္စမြင်လာတဲ့အနိစ္စကြားရတဲ့အနေစာနာနာတဲ့အနေစာစားရတဲ့အနေစာထိတာတဲ့အနေစာသိတာတဲ့အနေစာယူတာအနေစာပောက်တာအနေစာလှမ်းလိုက်တာတဲ့အနေစာထိုင်တာလေးတဲ့အနေစာအိတ်လိုက်တာလေးတဲ့အနေစာအနေစာဝိစာညာတလောကလုံးတခုလက်ဖြစ်တယ်အဲ့ဒါပါလေတဲ့သတ္တခတ်တုံပရမသောတာပါခေါ်အဲ့ဒါအနေစာဝိစာညာရတဲ့ပုဂ္ဂိုလ်တလောကလုံးအနေစာကြီးပဲ तू ကတလုံးနဲ့ရှိတော့တယ်အဲ့ तू ကပါလေတဲ့ဖြစ်ခွင့်မရတာပဲရှိတယ် तू ကလူပြေနဲ့ပြည့်ပြည့်ခုနှစ်ဘဝရှိစိတ်စိတ်လူပြင်းနဲ့နတ်ပြခုနှစ်ဘဝရှိတယ်အနိစ္စဝိစာညာတစ်လုံးနဲ့ရတယ်သောတာပန်ကြီးတော့တည်သွားပြီသတ္တခတ်တုံပရမသောတာပန်ကလူပြင်းနတ်ပြခုနှစ်ဘဝရှိအဲ့ဒါသောတာပန်ကြီးတည်သွားပြီအဲဒကမာကြီးတို့လည်းဒီလိုလုပ်ရင်ရမယ်ဒီလိုမလုပ်တဲ့ပုဂ္ဂိုလ်မှန်သမျှကတော့လေးပဲထောက်ပြီးမိုးကြောခိုင်းမှာကြီးပဲအဲ့ဒါကျင့်ရင်လည်းကျင့်ကြတော့အဲဒါတော့တေချာပြောဖြစ်ခဲ့တာပဲအဲ့ဒီတော့ဒါအနိစ္စဝိစာညာတစ်လုံးရတဲ့ပုဂ္ဂိုလ်ဟာဩသတ္တခတ်တုံပရမသောတာပန်ကြီးဖြစ်ပါကြီးဗျာသောတာပန်ကြီးဖြစ်ပြီးတော့ तू ကအနုံးသာသောတာပန်လူပြေရဲ့နတ်ပြေရဲ့ခုနှစ်ဘဝရှိသူကကဲအလတ်စားသောတာပန်ပြောကြအောင်သူကခုနကတော့အနိစ္စဝိစာညာရတဲ့သောတာပန်အနုံးစားသောတာပန်သတ္တခတ်တုံပရမသောတာပန်အဲအလယ်သောတာပန်ပြောကြအောင်သူကအလယ်သောတာပန်ကဘယ်သောတာပန်လဲအစ္ဆတသဏ္ဍာန်ကနေပြီးတော့ဘာလို့ तू ကမြင်လဲတဲ့အာနာပါနတတိကိုယူလိုက်တဲ့တောနကနဲ့တောနကနဲ့တောနထီတာယူယူဘာယူယူပေါ့လေသမထရ40ကြီးလားယူရကြပဲ तू ကဘာသွားမြင်လဲဝေဒနာကိုသွားပြီးနံသိလိုက်တဲ့ဥစ္စာအဲ့ဒါဝေဒနာကိုခံစားနေရတဲ့ဒုက္ခအမြင်အတိတ်ကဒုက္ခဝိစာညာရှုလာတဲ့ပုဂ္ဂိုလ်အခုပြစ္ဆုတ်ပံကာလရှုလိုက်တာဒုက္ခအမြင်
ဟိုကအတိတ်ကာလတုန်းကအနိစ္စဝိစ္စဉာဏ်ရှုလာအနိစ္စရှုလာတဲ့ပုံအခုပြစ္ဆုတ်ပံကာလယုံနံဘောကသူကအနိစ္စဉာဏ်လာအဲအခုပြစ္ဆုတ်ပံကာလရှုလိုက်တဲ့အချိန်ခါအတိတ်ကဒုက္ခရှုလာတဲ့ပုံကိုကြတော့နာတိပြတောနာကန္နာလေးသိနေတဲ့နံတရားမနေနိုင်တော့ဝေဒနာသွားခံစားလိုက်တော့ဩနာယုတ်နှစ်ပါးတစ်ထပ်ဖြစ်နေတာဥသာဝေဒနာကြီးပါလားဒုက္ခကြီးပါလားလို့အဲဒုက္ခတလုံးနဲ့ဝေဒနာဘောကနေပြီးတော့ဝိစ္ဆဉာဏ်ရနာယုတ်နှစ်ပါးဖြစ်လာရင်ဒုက္ခကြီးပဲတရားတလုံးနဲ့ပိုင်ရင်တော့ဒုက္ခဝိစ္ဆဉာဏ်ဟုတ်လို့ကနာယုတ်ကဖောက်ပြန်လာတယ်နာကဝေဒနာခံစားလိုက်တယ်ယုတ်ဝေဒနာနာယုတ်နှစ်ပါးတစ်ထပ်ဖြစ်လာရင်ဒုက္ခဝေဒနာခံစားနေရပါလားမရှိမစားတရားကြီးပဲဖြစ်နေရင်ဒုက္ခကြီးပဲလို့ဒီလိုသိဖြစ်လာရင်ဒုက္ခကိုသိသိလိုက်တဲ့တပြိုင်နက်တည်းတင်တာပေါ်လဲတင်တာပေါ်လဲဒုက္ခပဲသိတော့တယ်ထုံတာပေါ်လဲဒုက္ခအဲဒုက္ခဖြစ်လာတယ်ဒုက္ခပြတ်သွားတယ်အဲတင်တာပေါ်လဲဒုက္ခပါပဲလားကြိုက်တာပေါ်လဲဒုက္ခပဲတင်တာပေါ်တောင်းတာပေါ်လဲဒုက္ခပဲကျင်တာပေါ်လဲဒုက္ခအောင့်လာတာပေါ်လဲဒုက္ခကြိုက်လာတာပေါ်လဲဒုက္ခကြက်လာတာပေါ်လဲဒုက္ခဖွဲ့စည်းလာပြန်တော့လဲဒုက္ခချွေးတွေကြာလာပြန်တော့လဲဒုက္ခပူတာလဲဒုက္ခအေးတာလဲဒုက္ခလှုပ်တာလဲဒုက္ခတွန်းတာလဲဒုက္ခညင်ွက်ပြပြနေတာလဲဒုက္ခဟောဒုက္ခသူကဓာတ်ကြီးလေးပါဘောကနေပြီးဒုက္ခဝိစာညာတလုံးနဲ့သူကဒုက္ခကြီးမြင်နေဝေဒနာဘောဒုက္ခကြီးမြင်ဒုက္ခဝေဒနာဘောဒုက္ခမြင်ဒုက္ခဝေဒနာဘောကနေဓာတ်ကြီးလေးပါဘောကဒုက္ခဝိစာညာတလုံးနဲ့ရလိုက်တဲ့တပြိုင်နက်တည်းအပြင်ပိဋ္ဌာအာယုံကအာယုံ6နဲ့တက်ခဲလိုက်တဲ့အချိန်ခါမှာနာယုံနှစ်ပါးတစ်ထပ်ဖြစ်နေတဲ့ဒုက္ခဝေဒနာကိုဒုက္ခကြီးသူကမြင်နေဒုက္ခဝိစာညာကိုဒုက္ခဝိစာညာမြင်လိုက်တဲ့တပြိုင်နက်တည်းအစ္ဆတမဟာဘုတ်ဓာတ်ကြီးလေးပါဘောကဒုက္ခဝိစာညာတလုံးနဲ့အေကောဓမောတစ်ခုတည်းတည်အောင်ရှုရည်ရှုလိုက်တော့တည်လဲဘွားရောတော့ပိဋ္ဌာအာယုံကအာယုံ6နဲ့တက်ခဲလိုက်တဲ့အချိန်ခါကမြင်လိုက်တဲ့ကယုံနာနှစ်ပါးဖြစ်လာတဲ့ဒုက္ခဝေဒနာပဲဆိုတော့သိသွားဒုက္ခဝေဒနာဒုက္ခဝေဒနာသိသွားအဲ့တော့သိတော့မြင်လိုက်တဲ့အဆင်းတစ်ခုပေါ်မှာလဲဖြစ်လာပြီးယုံနာနှစ်ပါးဖြစ်လာရင်ဒါလဲဒုက္ခပဲအတန်ပေါ်မှာလဲဒုက္ခအနမမှာလဲဒုက္ခရာသာစားကြိမ်မှာလဲစားကြိမ်မှာလဲဒုက္ခပဲအတွေ့ထိကြိမ်မှာလဲဒုက္ခပဲမနှောနဲ့ဓမ္မနဲ့သိလိုက်မှာလဲဒုက္ခယူတာလဲဒုက္ခပောက်တာလဲဒုက္ခလာလိုက်တာလေးလည်းဒုက္ခထိုင်တာလည်းဒုက္ခအိပ်လိုက်တာလေးလည်းဒုက္ခဟောဒုက္ခဝိစာညာလို့ကတလောကလုံးဒုက္ခကြီးပဲသူကမြင်တယ်ဖြစ်ခွင့်မရတော့အဲ့ဒီပုဂ္ဂိုလ်ပါလေတဲ့အလေအလတ်သောတာပန်အဲ့ဒီသောတာပန်ကလူပြေနတ်ပြေဒီမှာဘယ်နှဘဝရှိလဲဆိုတော့လေးဘဝလောက်ရှိလေးဘဝရှိသူကဒုက္ခဝိစာညာဒုက္ခတလုံးနဲ့အဲတလောကဓာတ်လုံးသူကဒုက္ခဝိစာညာရတော့ဘာတွေမြင်လဲတဲ့မျက်စိပေါက်နားပေါက်နှာခေါင်းပေါက်တကား6ပေါက်ကအာရုံ6ပါးဒုက္ခတစ်လုံးနဲ့သူကတည်ကြည်နေတာဒုက္ခတစ်ခုလေးချင်းအကြောင်းအကျိုးပြတ်တဲ့တရားလားမပြတ်သေးဘူးသူတို့ကကံမပြတ်သေးဘူးဒုက္ခကိုသိနေတယ်ဒုက္ခကိုယုံနာနှစ်ပါးဖြစ်နေရင်ဒုက္ခကြီးပဲဆိုတော့ဒါသူကဒုက္ခသစ္စာကိုပိုင်ပိုင်နိုင်နိုင်ကြီးသိတာအဲဒုက္ခကြီးဒုက္ခတစ်လုံးနဲ့သိတာဒုက္ခဝိစာညာအဲဒုက္ခဝိစာညာတော့ကလုံးဒုက္ခကြီးပဲအဲသူလည်းသောတာပန်ကြီးပဲဘာကြောင့်သောတာပန်လဲဒုက္ခတစ်လုံးနဲ့သူကသိနေတာကိုဒုက္ခပဲသိတယ်မြင်လိုက်တဲ့အချိန်ကမိမမမြင်ဘူးယောက်ျားမမြင်ဘူးဖိုးဆိုတော်မမြင်ဘူးယသိမမြင်ဘူးဖုံးကြီးမမြင်ဘူးချောတယ်လှတယ်ဝါတယ်လို့မမြင်ဘူးမြင်တာဒုက္ခပဲအတန်ပေါ်မှာလဲခွေးသံဝက်သံဘဲသံကျက်သံဒကမသံလေးလူသံဘယ်တခုမင်းမင်းသမီးအတန်လို့ဒီလိုရှားတာမဟုတ်ဘူးဒုက္ခပဲအတန်ပေါ်မှာလဲဒုက္ခပဲအနတ်တခုမှာလဲမွေးတယ်သင်တယ်ကျင်ကြိုင်တယ်လို့သူသိတာမဟုတ်ဘူးအနတ်ပေါ်မှာလဲဒုက္ခပဲစားလိုက်တဲ့ရတာပေါ်မှာလဲချိုးတယ်ချင်းတယ်စက်တယ်ဖန်တယ်လို့မရှိဘူးဒုက္ခပဲကိုယ်နဲ့အတွင်းနဲ့ထိမှန်လိုက်တဲ့အချိန်ကဝေဒနာတွေတစ်ခုဖြစ်လာတယ်တင်းနေတောင်းနေထုံနေကျင်းနေအောင်းနေပူနေအေးနေလှုပ်နေရွာနေဆင်းရဲနေချမ်းသာတယ်လို့မရှိတော့ဘူးဒုက္ခပဲအဲမနှောနဲ့ဓမ္မနဲ့ပေါင်းဆောင်လိုက်တဲ့အချိန်ကကောင်းတယ်မကောင်းတယ်မရှိတော့ဘူးဒုက္ခပဲယူတာလည်းဒုက္ခပေါက်တာလည်းဒုက္ခလှမ်းတာလည်းဒုက္ခအိတ်တာလည်းဒုက္ခဒုက္ခတစ်လုံးနဲ့သူကတလောကလုံးဒါပဲမြင်တယ်ခုနပတ္တခတ်တုံပရမမဟာသောတာပန်ကြီးကလည်းပဲတလောကလုံးအနိစ္စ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 ဒီဟာတလောကလုံးဒုက္ခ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 တလောကလုံးဒါကြီးပဲဘလဘွားဝိပဿနာဖြစ်ကုန်အဲဒါပါလေတဲ့အလတ်သာသောတာပန်အမြတ်သာသောတာပန်နဲ့အမြတ်သာသောတာပန်သူကပါရှုလေတဲ့အစ္စတသန္တာနဲ့သမထကတော့40ရှိတာပဲအမြတ်သာသောတာပန်အာနာပါနသတိကိုယူလိုက်အာနာပါနသတိကိုယူလိုက်တွန်းနဲ့ကန်နဲ့တွန်းနဲ့ကန်နဲ့တွန်းနဲ့ဩသဘာဝသူသဘောပါလားတွန်းတာလဲငါတွန်းတာမဟုတ်ပါလားငါမသိလေ तू ဟာ तू ဟာ तू တွန်းလိုက်간လိုက်တွန်းလိုက်간လိုက်တွန်းနေတယ်ဥသာ तू သဘောပါလားဒီလိုသိ
အတိတ်ကအနတ္တရှုလာတယ်ပို့သူသဘောကိုမြင်တယ်သူသဘောကြီးလက္ခဏာကိုမြင်အဲ့တော့တွန်းတယ်ကန်တယ်တွန်းတယ်ကန်တယ်ဩဒါလေးကိုဆင်ခြင်းနေတာဩငါမထွက်သူသဘောနဲ့သူထွက်ပြီးတွန်းတွန်းလိုက်ကန်လိုက်တွန်းလိုက်ကန်လိုက်တွန်းလိုက်ကန်လိုက်ငါမလုတ်ဖဲနဲ့လည်းဒါကထွက်တွန်းလိုက်ကန်လိုက်ဖြစ်နေတဲ့သဘာဝတက်ကြည့်ပါလားသဘာဝရုပ်ပါလားလို့ဒီလိုသိသိရတော့အစ္စတသန္တာဓာတ်ကြီးလေးပါဖောက်ပြန်လာတဲ့အချိန်ခါကျတော့သူသဘောနဲ့သူဖြစ်လာတယ်ဆိုတာသူသဘောကိုသိရသူသဘောကိုတိလိုက်တဲ့တပြိုင်တည်းနှာသီးဘောနှာသီးဝတကားကနေပြီးတော့ဝါရောဓာတ်ဤသဘောတရားသူသဘောဤဝိဇာညာအနတ္တဝိဇာညာရအနတ္တဝိဇာညာရလိုက်တဲ့တပြိုင်နဲ့ထဲတဲ့အစ္စတသဏ္ဍာန်ကမဟာဘုတ်ဓာတ်ကြီးလေးပါပေါ်လာထိုင်ရတာပေါ်လာတဲ့အချိန်ခါကျတော့တင်နာပေါ်လဲသူသဘောပါလားသူသဘောလေးလိုက်ဩသူသဘောသာပါလားတောင်းနာပေါ်လဲသူသဘောထုံနာပေါ်လဲသူသဘောအောက်နာပေါ်လဲသူသဘောကျင်နာပေါ်လဲသူသဘောကြိုက်တာပေါ်လဲသူသဘောသူသဘောကိုသိတယ်အဲကြက်လာတာပေါ်လဲသူသဘောချွေးတွေကြက်လာလာတာလဲသူသဘောပူတာပေါ်လဲသူသဘောအေးတာပေါ်လဲသူသဘောလှုပ်တာပေါ်လဲသူသဘောတွန်းတာပေါ်လဲသူသဘောသူသဘောကြီးမြင်တယ်ဓာတ်ကြီးလေးပါပေါ်ကသူသဘောမြင်သူသဘောမြင်လိုက်တဲ့တပြိုင်တည်းတနေ့လုံးထိုင်ပါဖြစ်တော့မှာထိုင်ရင်ပါပြန်သူသဘောမြင်သွားပြီလေငါမရှိတော့ဘူးဗျငါရှိလို့မထိုင်နိုင်တာငါကတန်းလန်းကြီးကိုငါရှိနေရင်မထိုင်နိုင်ဘူးနားလိုက်တာဆိုတင်ညာပေးနေမှာနားမရှိတဲ့ပုဂ္ဂိုလ်ဝိဇာဉာဏ်ရသွားပြီပညာဖြစ်သွားပြီပမာတိကလည်းကောင်းတော့ဓာတ်ကြီးလေးပါဘောကသူ့သဘောပဲတဲ့ငါဆိုတာမရှိတင်နာလည်းသူ့သဘောတောင်းနာလည်းသူ့သဘောထုံနာလည်းသူ့သဘောကျင်းနာလည်းသူ့သဘောအောင့်လာတာလည်းသူ့သဘောကြိုက်တာလည်းသူ့သဘောကြက်လာတာလည်းသူ့သဘောဖွဲ့ထီးလာလည်းသူ့သဘောချွေးတွေကြလာလည်းသူ့သဘောပူတာလည်းသူ့သဘောအေးတာပေါ်လည်းသူ့သဘောလှုပ်တာပေါ်လည်းသူ့သဘောကန်တာပေါ်လည်းသူ့သဘောသူ့သဘောကြီးဖြစ်ကုန်အဲ့ဒီတော့အစ္ဆတသဏ္ဍာန်ကမဟာဗုဒ္ဓကြီးလေးပါဘောကနေပြီသူ့သဘောဝိဇ္ဇာညာအနတ္တဝိဇ္ဇာညာရသွားတဲ့တပြိုင်တည်းဗဟိတအကြပြန်တော့လဲမမြင်မြင်မတဲ့လဲမနေရမြင်ရတာလည်းသူ့သဘောအသင်းကလည်းသူ့သဘောမြင်တာကလည်းသူ့သဘောအသံကလည်းသူ့သဘောကြားလိုက်တဲ့နားကလည်းသူ့သဘောသူ့သဘောကြီးဖြစ်ကုန်အဲအနတ်ကလည်းသူ့သဘောနှာခေါင်းကလည်းသူ့သဘောရာသာကလည်းသူ့သဘောလျှာကလည်းသူ့သဘောအတွေ့ကလည်းသူ့သဘောကိုယ်ကလည်းသူ့သဘောမနောကလည်းသူ့သဘောဓမ္မကလည်းသူ့သဘောအော်တကား6ပေါက်အာယုံ6ပါးသူ့သဘောသူဖြစ်နေတဲ့သဘာဝပါလားသူ့သဘောသာရှိပါလားငါဆိုတာဘယ်မှာလဲဆိုငါမရှိတော့မြင်တာလည်းအသင်းပေါ်မှာလည်းသူ့သဘောအဲမြင်တဲ့သဘောကလည်းသူ့သဘောကြားတာလည်းသူ့သဘောနားတာလည်းသူ့သဘောစားတာလည်းသူ့သဘောထိတာလည်းသူ့သဘောသိတာလည်းသူ့သဘောယူတာလည်းသူ့သဘောပေါက်တာလည်းသူ့သဘောလှမ်းလိုက်တာလေးလည်းသူ့သဘောအိတ်လိုက်တာလည်းသူ့သဘောတလောကလုံးသူ့သဘောကြီးသူကတလုံးနဲ့အဲ့ဒါကဘာလဲအမျက်စားသောတာပါဒါတတ္တခတ်တုံနေဒါအမျက်စားသူကလူပြေနတ်ပြေနှစ်ဘဝရှိတယ်သူကသူကသူ့သဘောမြင်နေတယ်ကံပြတ်သေးတာမပြတ်သေးဘူးနှစ်ဘဝရှိဒါစိတ်တွေကိုပြောတာဟိုစာတက်လို့ပြောနေတာမဟုတ်ဘူးနော်စာတွေကလည်းမပါပါဘူးစိတ်တွေကိုပြောတာကအဲ့တော့လူပြေနတ်ပြေနှစ်ဘဝရှိတယ်သူကသူ့သဘောမြင်တဲ့ဝိဇ္ဇာညာအနတ္တဝိဇ္ဇာညာရတဲ့ပုဂ္ဂိုလ်ကသူ့သဘောအနတ္တဝိဇ္ဇာညာတစ်လုံးတည်းရှိသေးတယ်သူကတစ်လုံးတည်းရတဲ့ပုဂ္ဂိုလ်သူကလူပြေနတ်ပြေမှာလူပြေနဲ့မလွတ်သေးဘူးသူ့သဘောမြင်နေတဲ့သောတာပန်ကြီးကပါလဲလူပြေနဲ့နတ်ပြေနှစ်ဘဝရှိသေးတယ်အဲ့တော့ဒါပါလဲတဲ့လူသေးရင်လူဖြစ်တဲ့ပုဂ္ဂိုလ်ဗျာဘာကြောင့်လဲတဲ့အဲ့ဒီသောတာပန်၃ဦးရှင်ကြဆိုရသောတာပန်၃ဦးညင်းဖို့လည်းမတူဘူးဘယ်ညင်းမလဲသောတာပန်၃ဦးအရိယကြီး၃ယောက်ကဲဖိုကနောက်ဖိုကနောက်ဆိုင်ပြီးညကဲတရားဆွေးနွေးကြဆိုရဘယ်လိုဆွေးနွေးကြမလဲတဲ့ခမကဘာဘယ်လိုညံ့မြင်ပါလဲဗျာကျုပ်တော်ဗျာဟိုကတတ္တခတ်တုံပရမအနုံစာအနိစ္စဝိဇ္ဇာညာတစ်လုံးနဲ့ရတဲ့ပုဂ္ဂိုလ်ကဘယ်လိုပြောလိုက်ကျုပ်တော်ဗျာတလောကလုံးဟာဖြစ်ခွင့်မရဘူးဗျာအနိစ္စတလုံးနဲ့ကြီးပဲဖြစ်နေပါတယ်ဗျာဘာကြီးကြီးမြင်တာလည်းနေစာကြားတာလည်းနေစာနာနာလည်းနေစာဖြစ်ပြီးပြက်တယ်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 ကြားပြီးပြက်နာပြီးပြက်စားပြီးပြက်ထိပြီးပြက်သိပြီးပြက်အနိစ္စတလုံးနဲ့ကြောက်တော့အနိစ္စကြီးဖြစ်နေတယ်ဗျာတလုံးနဲ့ဟာဟုတ်လိုက်တာဗျာဒုက္ခဝိဇ္ဇာညာကကြောက်ပါလေဗျူတလောကလုံးဟာဖြစ်လေအစ္ဆတသဏ္ဍာန်ကလည်းပဲခန္ဓာကပေါ်လာတဲ့ရုပ်တွေကလည်းဒုက္ခပဲမြင်နေဗျာတလောကလုံးမြင်တာလည်းဒုက္ခကြားတာလည်းဒုက္ခနာနာလည်းဒုက္ခစားတာလည်းဒုက္ခသိတာလည်းဒုက္ခထိတာလည်းဒုက္ခယူတာဒုက္ခပေါက်တာဒုက္ခအိတ်တာဒုက္ခအာခမည်းမြင်ခမည်းမြင်တာကလည်းဒုက္ခကျုပ်ကလည်းအနိစ္စတလောကလုံးကျုပ်ကလည်းဒုက္ခ
โอ้อนัตตวิสัญญังก็แล้วตะคาပြောอย่างขะมย่ารู้ฮบပြောดาเลยห่มตะบยาจุกก็เลยตูตบ้อจีเมียนนี่แหละบยาตะโลกก็ลงตูตบ้อจีเว้ยไอ้ดิต้อตะบายนี่ต้องยิงอ่ะยิงหมดโหลบ่าวมะอะตันถั่วฉานเนี่ยสิยิงหมดไม่รู้ต้อตะบายนี่ยิงหมดไม่รู้ต้อตะบายนี่ต้อตะบายนี่สิပြောบีดิจุกก็เลยตะโลกก็ลงอนิจจะบยาจุกก็ตะโลกก็ลงทุกข์บยาจุกก็ตะโลกก็ลงอนัตตบยาไอ้ดิโหลပြောไล่တော့သောတာပန်ကြီး၃ယောက်ညင်းဖို့မလိုတော့အဲ့တော့ဒါသောတာပန်လူသေးလို့လူဖြစ်တဲ့စိတ်ကြီးပြောတာအဲခုနတော့ငါတကား၆ပေါက်အာယုံ၆ပါးဟောသွားတဲ့ဥစ္စာလူသေးလို့လူမဖြစ်တဲ့စိတ်အခုသောတာပန်ကြီး၃စားဟာအနိစ္စဝိစ္ဆာညာဒုက္ခဝိစ္ဆာညာအနတ္တဝိစ္ဆာညာဝိစ္ဆာညာ၃ဥရတဲ့ပုဂ္ဂိုလ်ဟာဖြင့်အဲ့ဒါတွေကလူသေးရင်လူဖြစ်တယ်လူသေးရင်လူဖြစ်ပြီအဲ့ဒါတွေကဘာကြောင့်လူသေးရင်လူဖြစ်တယ်လဲတဲ့ဖြစ်ခွင့်မရဘူးသူတို့ကကိလေသာရှားမဝင်တော့နိုင်ဘူးဖြစ်ခွင့်မရဘူး။ဘာကြောင့်မြင်လိုက်တဲ့အပေါ်မှာဘာကြောင့်လဲပြစ်စုံပန်တဲ့တယ်လေးကိုဒီသုတ်သောတာပန်သုံးဦးဟာအတိတ်လည်းမရှိဘူးအနာဂတ်လည်းမရှိဘူးပြစ်စုံပါလည်းမရှိဘူးကာလသုံးပါလည်းသူတို့ကဘာလဲလွတ်ပြီးသားဖြစ်နေ။ဘာကြောင့်လွတ်ပြီးသားဖြစ်နေလဲတဲ့အတိတ်အနာဂတ်ပြစ်စုံပန်ကာလသုံးပါရှိတယ်အတိတ်သံရောစဉ်ပြစ်စုံပန်သံရောစဉ်အနာဂတ်သံရောစဉ်သံရောစဉ်သုံးပါတဲ့မိစ္ဆာဒိဋ္ဌိပြုတ်သွားတဲ့ဒီပြန်နေခဲတန်ရောစဉ်သုံးပါးလွတ်ပြီးသားဖြစ်ကာလသုံးပါးနဲ့လွတ်မြောက်ပြီးသားခန္ဓာ၅ပါးနဲ့ဥပါဒံခန္ဓာ၅ပါးနဲ့လွတ်ပြီးသားဘာကြောင့်လဲတဲ့အနိစ္စတလုံးနဲ့မြင်လိုက်တာကိုသူကအနိစ္စတလုံးနဲ့ပြစ္ဆုတ်ပံတဲ့တယ်လေးနေတယ်ပြစ္ဆုတ်ပံတဲ့တယ်လေးနေတော့မြင်လိုက်တဲ့အပေါ်မှာအတိတ်ကအမြင်မျိုးမဟုတ်တော့ဘူးတက္ကမမမြင်ဘူးချောတာလည်းမကြည့်တော့ဘူးခွေးမမြင်ဝက်မမြင်နွားမမြင်ကြဲမမြင်ရေမမြင်တောမမြင်တောင်မမြင်ကားမမြင်သမီးမမြင်သားမမြင်ဘာမြင်လဲအနိစ္စတယောက်ကလည်းဒုက္ခပဲတယောက်ကလည်းအနတ္တသူ့သဘောပဲအဲလက္ခဏာသုံးပါးတဘာဘာစီအကုန်မြင်တာသောတာပန်ကြီးအဲဒီလိုမြင်တော့ပြစ္ဆုတ်ပန်တဲ့တယ်လေအတိတ်လည်းမရှိဘူးအနာကလည်းမရှိဘူးပြစ္ဆုတ်ပန်တဲ့တယ်လေအမှန်မြင်ပြီးအမှန်သိနေပြစ္ဆုတ်ပန်တဲ့တယ်ပြစ္ဆုတ်ပန်မှာဘုရားကဟောတာဟုတ်ပြစ္ဆုတ်ပန်မင်းအမှန်မြင်အမှန်သိတယ်အတိတ်ကိုမတွင်းနဲ့တယ်မရောက်သေးတော့အနာကစိတ်မမျောနဲ့တယ်ပြစ္ဆုတ်ပန်ပေါ်လာတဲ့ယုံနာကိုအမှန်မြင်အမှန်သိတယ်ဘုရားကဟောတာဘုရားကပြစ္ဆုတ်ပန်အမှန်မြင်အမှန်သိဆိုတော့အဲမြင်သေးမှာဘယ်လိုပြင်းနေလဲတဲ့နာဤလက္ခဏာခန္ဓာနာဤသဘောအနိစ္စယုတ်ဤသဘောအနိစ္စဒါပဲယုတ်နာနှစ်ပါးတခြားကြီးပြည့်ပြီတခြားကြီးပြည့်တယ်လို့ဒီလိုသိတာအနိစ္စသဘောပါပဲအနိစ္စမြင်နေတော့မိမမမြင်ယောက်ျားမမြင်တော့ပြစ္ဆုတ်ပံတန်ရောစေပယ်လိုက်တမာဒိဋ္ဌိဖြစ်လို့အတိတ်လည်းမတွေ့ဘူးအနာဂတ်လည်းမမျောဘူးမမျောတာပါလေတဲ့တန်ရောစင်သုံးပါပယ်ပြီးသားအထုတလေလုတ်ပြီးပယ်နေရတဲ့တရားမျိုးမဟုတ်ဘူးပြစ္ဆုတ်ပံတဲ့တယ်လေအမှန်မြင်နေလို့ဒါကြောင့်မလို့မျက်စိပေါက်ကလည်းသီလတမာဒိပညာပြည့်စုံသွားနာဘောက်ကလည်းသီလသမာဓိပညာပြည့်စုံသွားတယ်။ဘာကြောင့်လဲတဲ့အဲ့ဒီသီလဘာသီလလဲတဲ့အထုသလဲလှုပ်ထိန်နေရတဲ့သီလမဟုတ်ဘူး။ဝိပဿနာညာဝိပဿနာစိတ်ဝိပဿနာပညာဖြစ်ကုန်ပြီ။ဖြစ်ကုန်တော့ဝိဇ္ဇာညာရကုန်ပြီ။ဝိဇ္ဇာညာရတော့စိတ်တည်ပြောင်းနိုင်ပြီ။တီအောင်ထားနိုင်ပြီ။ထားနိုင်တော့အဲ့တော့တလောကဓာတ်လုံးဟာဖြင့်ပစ္စုပန်တဲ့တယ်လေးနေတော့မျက်စိကသီလလုံးနေဘယ်သီလလဲတဲ့။ဣန္ဒြိယသံဝရသီလ။အထုသလဲလှုပ်ထိန်ပြီးတော့အော်ဟဲ့ခိုးနေတဲ့၅ပါးသီလမဟုတ်ဘူး။အထုတလေလှုပ်ထိန်နေရတဲ့သီလမဟုတ်ဘူးအဋ္ဌိသီလအဋ္ဌိသီလတဲ့အဋ္ဌိစိတ်တဲ့အဋ္ဌိပညာတဲ့အဋ္ဌိသီလဆိုတဲ့ဥစ္စာဝိပဿနာညာဝိပဿနာစိတ်နဲ့ရတဲ့ပုဂ္ဂိုလ်ကအနိစ္စဝိစ္ဆာညာရတဲ့ပုဂ္ဂိုလ်ဒုက္ခဝိစ္ဆာညာရတဲ့ပုဂ္ဂိုလ်သူသဘောဝိစ္ဆာညာအနတ္တဝိစ္ဆာညာရတဲ့ပုဂ္ဂိုလ်ကဒီတစ်ခုတည်းရှိနေတော့ຢာကစိတ်ဒေါသစိတ်မောဟစိတ်မဖြစ်တော့ဘူးဆိုတော့ငါအပေလေးပါငါလွတ်ပြီလို့သိတယ်ဘယ်လိုသိလဲတဲ့မျက်စိပေါက်ကနေပြီးတော့ငါဖြစ်ခွင့်မရတော့ဘူးမျက်စိပေါက်ကຢာကစိတ်လည်းမဖြစ်ဘူးအပေလေးပါဆင်းပြီးတော့ပိတ်တာမဖြစ်တော့ဘူးငရဲမခံရတော့ဘူးတလိ္ဆာမဖြစ်တော့ဘူးမြင်စဲမှာစိတ်တစ်ခဏလေးနဲ့ငါတလိ္ဆာခန္ဓာပိတ်တာခန္ဓာငရဲခန္ဓာငါလွတ်ပြီဆိုတာအရိယသူတို့ကောင်းများကျင်းနေသည်ဘာကြောင့်လဲလွတ်နေတာဟုတ်ຢာကစိတ်လည်းမဖြစ်တော့ဘူးဒေါသစိတ်ဒီမှာသမာဓိကသမာဝါယမသမာတတိသမာသမာဓိသုံးပါးရတာရတာအတိမကင်းတော့ဘူးအဲ့တော့ဒကာ6ပေါက်အာယုံ6ပါးဟာဖြင့်သီလသမာဓိပညာဖြင့်ပြည့်စုံအဋ္ဌိသီလအဋ္ဌိစိတ်တအဋ္ဌိပညာလေအဋ္ဌိသီလကဘယ်သီလလဲတဲ့ဣန္ဒြိယသံဝရသီလမျက်စိဣန္ဒြိနာဣန္ဒြိနှာခေါင်းဣန္ဒြိပါးစပ်ဣန္ဒြိကိုယ်ဣန္ဒြိမနောဣန္ဒြိအဲ့ဒီဣန္ဒြိလုံသွားပြီအဲဣန္ဒြိယသံဝရအဲ့ဒီစိတ်ကလေးတွေပြည့်နေတာဘယ်လိုသိသောတာပန်ကြီးစိတ်ကိုဘယ်လိုသိပုထုဇဉ်ကသိပါမလားပုထုဇဉ်ကတော့သူမြင်တယ်လို့ငါသူလည်းမြင်မယ်လို့ပြောထင်းနေအရိယာမြင်တဲ့အမြင်မျိုးမဟုတ်အရိယာမြင်တာကဝိစ္စာဝိစ္စာအမြင်ပုထုဇဉ်များကတော့ကိလေသာအမြင်အရိယအမြင်ကဘာလဲတဲ့ဝိစ္စာအမြင်အဲ
မြင်နေတာဘယ်လိုသိလဲစိတ်ကလေးဒါကြောင့်မလို့သောတာပန်သောတာပန်ညီမသိတယ်ပုရုษေပုရုษေညင်ကတော့သိလိမ့်ဟဲ့အရိယစိတ်ကိုပုရုษေစိတ်ကမသိဘူးအဲ့တော့ဒီစိတ်တွေဖြစ်နေတဲ့ဥစ္စာအရိယစိတ်ဖြစ်နေတဲ့ဥစ္စာမျက်စိဘောက်ကနေပြီးຢာကစိတ်မဖြစ်တာဒေါသစိတ်မဖြစ်တာမောဟစိတ်ဖြစ်မဖြစ်တာမျက်စိဘောက်ကလည်းဒေါသຢာကဒေါသမောဟဖြစ်မဖြစ်တာပါလေသီလလုံးသွားမျက်စိသီလလုံးသွားနားဘောက်ကအတန်တစ်ခုပေါ်မှာຢာကစိတ်ဒေါသစိတ်မောဟစိတ်မဖြစ်တော့ဘူးသီလလုံးသွားအတန်ပေါ်နှာခေါင်းပေါက်ကလည်းအနအနပေါ်မှာຢာကစိတ်ဒေါသစိတ်မဖြစ်တော့ဟောသီလလုံးသွားလျှာနဲ့စားကိုက်မှာခန်းနာဣလက္ခဏာယုတ်ဣလက္ခဏာအနိစ္စဝိစ္စညာဒုက္ခဝိစ္စညာအနတ္တဝိစ္စညာရနေတဲ့ပုဂ္ဂိုလ်အဲရတာဤရုပ်ပေါ်မှာຢာကစိတ်ဒေါသစိတ်မောဟစိတ်လဲမရှိတော့ဘူး။ဩသီလလုံးသွားရတာရုပ်။အတွေ့ပေါ်မှာလဲຢာကစိတ်ဒေါသစိတ်မဖြစ်တော့ဘူး။မောဟစိတ်မဖြစ်တော့ဘူး။ဩသီလလုံးသွား။မနှောနဲ့ဓမ္မနဲ့ပေါက်ဆုံးလိုက်တဲ့ခါຢာကဒေါသမောဟဒီစိတ်တွေမဖြစ်တော့ဘူး။ဩလုံသွား။လုံသွားတော့တာပေါ့။သမာဝါယမသမာတတိသမာသမာဓိသုံးပါးရ။အဲလုံသွားပြီ။အတိသီလတဲ့အတိစိတ်တဲ့အတိပညာတဲ့သမာဝါယမတဲ့သမာတတိတဲ့သမာသမာဓိတဲ့ဟောသုံးဌာနရှိအတိသီလအတိစိတ်တဲ့အတိပညာဆိုတာအတိသီလဆိုတာအထုတလေလှုပ်ထိမ်းနေရအောင်အိန္ဒြိယသံဝရသီလလုံးသွားတယ်အတိစိတ်တဲ့စိတ်ကလေးကဘယ်ပေါ်မှာတည်တာလဲတဲ့ယုံနာဖြစ်ပြီးပြက်တဲ့သဘောတရားလေးပေါ်မှာအနိစ္စတလုံးတဲ့ပေါ်မှာတည်ကြီးနေတာအဲ့ဒါအတိစိတ်တဲ့စိတ်ကလေးမပြောင်းမလွှဲတော့ဘူးအတိစိတ်တဲ့ဆိုတာသမာဓိအတိစိတ်တဲ့အရေးပညာဆိုတာအနိစ္စဆိုတာအပြည့်သဘောဖြစ်ပြီးပြည့်တဲ့သဘောကြီးပဲမြင်နေတာအဲ့ဒါပါလေတဲ့အတိသီလအတိစိတ်တအတိပညာလို့ခေါ်တယ်အပြည့်သဘောကိုမြင်နေတာဖြစ်ခွင့်မရအောင်သူကအပြည့်ကြီးမြင်နေတယ်အဲ့ဒါပါလေတဲ့အတိပညာခေါ်အဲသမာဝါယမတဲ့သမာတတိတဲ့သမာသမာဓိတဲ့နော်သုံးပါစီသမာဝါယမသမာတတိသမာသမာဓိကဘယ်ဟာလဲတဲ့အရိယသူတော်ကောင်းများအသိပဲတော့မကဲဘူးဒါကြောင့်ခရီးကလည်းဟောတာအသိသွားရင်သိမြင်ရင်သိစားရင်သိထိရင်သိအဲလှရင်သိဆိုတော့အခုတော့ပုံကိုယ်တွေဘာသိလိုက်နေလဲဆိုတော့မြင်နေကြားတယ်ကြားတယ်ကြားတယ်နန်းနေစားတယ်စားတယ်စားတယ်အကျိုးတရားကြီးသိအဲဘာလို့သိတာလဲတဲ့သိရမယ်ဆိုတဲ့ဥစ္စာယုံနာကိုသိနေရမရှိတာကိုမသိရဘူးရှိတာကိုသိရရှိတာကိုသိမှမှန်တဲ့တရားမရှိတာကြီးကိုသိရတာပြညတ်တရားအဲ့ဒီတော့ပညာတရားပရမတရားတရားနှစ်ပါးရှိတဲ့နေ့ကအရိယာများကတော့ရှိတာကိုသိတာအဲရှိတာသိတာတော့သမာဝါယမသမာတတိသမာသမာဓိတဲ့သမာဝါယမဆိုတာအတိမကင်းတော့ဘူးဒါကြောင့်မလို့ဘုရားကဟောထားတယ်အတိမကင်းနေတယ်အတိတလုံးအမြဆုံးတယ်အတိတလုံးအမြဆုံးဆိုတာအတိတလုံးနဲ့ရတာမကင်းတော့ဘူးတခါတည်းအကုသို့ဝင်ခွင့်မရတော့မျက်စိဘောက်ကလည်းအကုသို့အပယ်လေးပါကြမယ်အကုသို့ဝင်ခွင့်မရဘူးဘာကြောင့်လဲတဲ့သမာဝါယမသမာတတိသမာသမာဓိသုံးပါဥဆောင်တာအရိယသူတော်ကောင်းများအာယုံကအာယုံ၆နဲ့တက်ခဲလိုက်တဲ့အချိန်ခါမှာမျက်စိဘောက်ကလည်းသမာဝါယမသမာတတိသမာသမာဓိနားဘောက်ကလည်းသမာဝါယမသမာတတိသမာသမာဓိနှာခေါင်းဘောက်ကလည်းသမာဝါယမသမာတတိသမာသမာဓိလျှာဘောက်ကလည်းသမာဝါယမသမာတတိသမာသမာဓိကိုယ်ဘောက်ကလည်းသမာဝါယမသမာတတိသမာသမာဓိမနှောဘောက်ကလည်းသမာဝါယမသမာတတိသမာသမာဓိဩသမာဓိသုံးပါဥဆောင်ပြီးတခါတည်းတလစီကြီးအတိမကင်းတော့ဘူးဖြစ်ခွင့်မရဘာကြောင့်လဲတဲ့သမာဝါယမသမာတတိသမာသမာဓိဖြစ်အကြောင်းအားလျော်စွာမျက်စိနဲ့အစင်းနဲ့တက်ခတ်လိုက်တဲ့အချိန်ကအာယုံလေးပြုတ်ကြသမာဝါယမအဲနာယုံနှစ်ပါးဖြစ်တယ်လို့သွားပြီးသိလိုက်တာကသမာတတိပြတ်တဲ့သဘောလေးသိလိုက်တာသမာသမာဓိသမာဝါယမသမာတတိသမာသမာဓိယုံနာကိုသိလိုက်တာကသမာတတိယုံနာအပြည့်သဘောလေးကိုသိလိုက်တာကသမာသမာဓိစိတ်စိတ်ကလေးတွေပြောတာအဲ့တော့နားနဲ့အသာနဲ့ကြားလိုက်တဲ့အချိန်ခါအဲဘယ်လိုသွားသိလဲတဲ့အသာနဲ့နားနဲ့ထိမှန်လိုက်တာအာယုံလေးပြုတ်လိုက်တာပဲအာယုံလေးပြုတ်လိုက်တဲ့ဥစ္စာသမာဝါယမအသိမကင်းဘူးစောင့်နေတကစောက်ထားတာတခါတည်းဘီလက်တကားကြီးကိုတခါတည်းကိုသော့ပိတ်ထားနားနဲ့အသာနဲ့တိမှန်လိုက်တယ်နားနဲ့အသာနဲ့တိမှန်လိုက်တဲ့အချိန်ကအသာနဲ့နားနဲ့တိမှန်လိုက်တော့အာယုံလေးပြုတ်လိုက်တာသမာဝါယမယုံနာနှပါဖြစ်တဲ့သဘောလေးကိုပွားပြီးသိထားလိုက်တာကဘာလဲတဲ့သမာတတိယုံနာနှပါတထတိဖြစ်ပြီးတထတိပြတ်တဲ့သဘောလေးကို
တိရိုက်တာကဘာလဲတဲ့သမာသမာတိဟော၃ပါးတကား၆ပေါက်ကအာယုံ၆ပါးဟာဖြင့်အကြောင်းအားလျော်စွာတက်ခိုက်တိုင်းတက်ခိုက်တိုင်းဟာသမာဝါယမသမာတိသမာသမာတိအဲ၃ပါးရတာအဲအဋ္ဌိသီလအဋ္ဌိစိတ်တအဋ္ဌိပညာအဋ္ဌိသီလအဋ္ဌိစိတ်တအဋ္ဌိပညာဆိုတော့မဲ့ခင်၈ပါးအဲမက်စိမပရိပဒအလေလန်းကြောင်းသီလမဲ့ခင်သမာဓိမဲ့ခင်ပညာမဲ့ခင်သမာဝါယမသမာတိသမာသမာဓိဆိုရတာသီလမဲ့ခင်သမာဓိမဲ့ခင်ပညာမဲ့ခင်အစင်းပေါ်မှာလည်းမဲ့ခင်၈ပါးမျက်မှောက်ပြုတ်ရအောင်အသံပေါ်မှာလည်းမဲ့ခင်၈ပါးမျက်မှောက်ပြုတ်ရအနံ့ပေါ်မှာလည်းမဲ့ခင်၈ပါးမျက်မှောက်ပြုတ်ရရသာစားခိုက်လေသီလသမာဓိပညာပြည့်စုံတကား၆ပေါက်ကအာယုံ၆ပါးဖြစ်ခွင့်မရတော့ဘူးသီလသမာဓိပညာပြည့်စုံသွားပါပြီဗျာအဲ့ဒီလိုပုံပုံမျိုးတော့လူသေးရင်လူဖြစ်တယ်24နာရီရှိလောက်တဲ့အ ਨੇ ကဘိုင်စကုတ်တွေနဲ့ပြောမယ်သမီးတွေနဲ့ပြောမယ်သားတွေနဲ့ပြောမယ်ခင်မွန်းတယ်မတွေနဲ့ပြောမယ်စိန်နေရွှေတွေနဲ့ပြောနေမယ်ဆိုရင်ဖြင့်လေးဘက်ထောက်ပြီးမိုးကြောတာခိုင်းကြတော့အဲဘာလဲသီလလုံးလို့လားမလုံပါဘူးဖျားထားပြခဲ့တဲ့ဥစ္စာ228သွယ်သောသိက္ခာပုဒ်လုံသွားပါပြီဗျာအထူးသလည်းလောက်ထိနေရတဲ့သီလမဟုတ်ဘူးဝိပဿနာညာဝိပဿနာသိနေပညာတွေဖြစ်ကုန်ပါပြီအဲ့ဒီလိုပုံကူမျိုးကြပြီဆိုလို့ရှိရင်လူသေးရင်လူဖြစ်တယ်ဗျာအဲဒုလည်းပဲလူသေးလူပါပဲလို့သိက္ခာကြည့်အောင်ညစီနဲ့ပြန်လိုက်တဲ့အချိန်ကလူသေးဖြစ်သလားနားနဲ့အသာနဲ့ကြားလိုက်တဲ့အချိန်ကလူသေးဖြစ်သလားသီလသမာဓိပညာပြည့်စုံသလားနှာခေါင်းနဲ့အနားနဲ့ထိမှန်လိုက်တဲ့အချိန်ကအနံ့ရုပ်ပေါ်မှာလူစိတ်ဖြစ်သလားလူစိတ်ကိုဖြစ်နေပလားရာသာစားခိုက်မှာစိတ်ကလေးမှာရာသာရုပ်ပေါ်မှာလူစိတ်ဖြစ်နေပလားအတွေ့ရုပ်ပေါ်မှာလူစိတ်ဖြစ်သလားဓမ္မရုပ်ပေါ်မှာလူစိတ်ဖြစ်သလားစိတ်ဒီစိတ်ဒီအဲ့ဒီလူစိတ်ဖြစ်နေလေသီလသမာဓိပညာပြည့်စုံတဲ့ပုဂ္ဂိုလ်ဟာဖြစ်လူသေးရင်လူဖြစ်ပါလိမ့်မယ်ဗျာဒါကြောင့်မို့ဟောဦးဇင်းတို့နယ်ဘက်မှာဟိုတဲ့ဦးဇင်းဘွဲကလည်းဥဥက္ကဋ္ဌဗျာတခါတလေမှာဟိုဥဟိုဘယ်နယ်မှာဆိုရဲနဲ့သတင်းစာတွေပါပါလာတယ်ဥကုဋ္ဌတရားဟောမှာဆိုတော့ဟာလူသေးလူဖြစ်လားလို့ဆိုတော့ဥပဇင်ကလူသေးလူမဖြစ်ဘူးလူသေးလူဖြစ်တာရှိတယ်လူသေးလို့လူမဖြစ်တာရှိတယ်အဲလူသေးလို့လူဖြစ်တာကအခုခေါ်လိုက်တဲ့ဥစ္စာအဲ့ဒါဝိပဿနာညာဝိပဿနာသိနေလူသေးလူဖြစ်တဲ့ပုံကိုဟောတာခုနတုန်းကအတိတ်ကဟောလိုက်တာလူသေးလို့လူမဖြစ်ဘူးဘယ်ဟာဘာဖြစ်တယ်လဲတဲ့ငရဲတိရစ္ဆာန်ပြိတ္တာအသူရကဲအဲ့ဒါဖြစ်တယ်ဒါကြောင့်မလူသေးလို့လူမဖြစ်ဘူးလူသေးလို့လူဖြစ်တာကအခုလူသေးလူဖြစ်တဲ့တရားဟောလိုက်အဲဘယ်လိုရောက်လူသေးလူဖြစ်တယ်လဲတဲ့အဋ္ဌသီလအဋ္ဌစိတ်တအဋ္ဌပညာရတဲ့ပုဂ္ဂိုလ်အဲ့ဒီပုဂ္ဂိုလ်မျိုးကြပြီဆိုလို့ရှိရင်ဖြင့်အဲလူသေးလူဖြစ်တဲ့ခုနတုန်းကဟောလိုက်တဲ့တရားဟာဖြင့်ဒကာဒကမများအနိစ္စဝိစ္ဆာညာဒုက္ခဝိစ္ဆာညာအနတ္တဝိစ္ဆာညာရတဲ့ပုဂ္ဂိုလ်ဟာတတ္တခတ်တုံပရမသောတာပန်ကြီးတွေအဲ့ဒါအဲ့ဒီသောတာပန်တွေကဖြစ်ခွင့်မရတာသာရှိတယ်အဲအဓိပတိသောတာပန်ကြီးတွေကရှိသေးတယ်အဓိပတိသောတာပန်ကြီးတွေဟာအဲနတ်ပြင်ကအကြမ်းအဓိပတိသောတာပန်ကနေပြီးတော့နတ်ပြင်ကတော့အဆုံးသတ်တော့မှာကိုနတ်ပြင်ကကျတော့အဆုံးသတ်တော့အဓိပတိသောတာပန်ကြီးကအကြောင်းအကျိုးပြတ်တဲ့သောတာပန်ကြီးကနေပြီးသောတာပန်ကနေပြီးသရဂံသရဂံနေအနာဂံအနာဂံနေပြီးအရဟတမေအရဟတဘုတိအောင်နတ်ပြင်ကအကြမ်းနေခင်းကြမှာဟောပါမယ်ဗျကဲဒီကနေ့အဖို့မှာတော့အဲတရားနဲ့ထိုင်ရအောင်ပါအလုတ်တရားတွေပဲအလုတ်လုံးပါဥပဇင်းကတော့ကြိုက်တယ်တကားတကားမှမများအလုတ်မလုတ်လို့ရှိကတော့ကြိုက်ကူမကြိုက်ဘူးအဲ့တော့ဒီကနေ့အဖို့မှာအဲအဝိဇ္ဇာအတိဝိဇ္ဇာအတိသမာဓိဋ္ဌိညာမိစ္ဆာဒိဋ္ဌိညာသမုဒိသစ္စာပရမသစ္စာနည်းနည်းအဲ့တော့အတိ၃မျိုးကိုသောတာပန်အတိ၃မျိုးကိုအနိစ္စဝိဇ္ဇာညာရတဲ့သောတာပန်ဒုက္ခဝိဇ္ဇာညာရတဲ့သောတာပန်သူသဘောကိုအနတ္တဝိဇ္ဇာညာမြင့်တဲ့သောတာပန်သောတာပန်သုံးစာဟောကြားဆုံးမှာဩဝါဒပေးရတဲ့အကျိုးအာနိသင်ကြောင်းအခုလာရောက်တဲ့တရားဓမ္မကြီးမနုဿတဒုံလဘရာကေစုတရားလူရဲလို့ဖြစ်တဲ့ချိန်ခါမြတ်စွာဘုရားနောက်ပိတ်ဆုံးသာသနာတော်ကြီးလက်မိတဲ့ချိန်ခါဓမ္မယရနာတွေလက်ပွင့်လင်းတဲ့ချိန်ခါသုံးဦးသုံးမလဲမိတဲ့ချိန်ခါသမထဝိပဿနာတရားကိုပညာအထုံနိုင်ရပြီသောတာပန်ကြီးတွေသရဂံကြီးတွေအနာဂံကြီးတွေယဟန္တာကြီးတွေယဟန္တာမကြီးတွေဖြစ်နိုင်ကြပါစေကုန်သောတည်း